အခုပြောမယ့်မစ္စတာလီတို့မိသားစုဟာတာမန်မိသားစုလေးတစ်ခုပါတို့ရဲ့ဇနီးဟာအခြေခံနဂါစားတယောက်ဖြစ်တယ်ခုနတွေ့ခဲ့ပါတယ်အမျိုးသားလုပ်တဲ့လူကအခုဆိုရင်မတန်ဆွမ်းသူတယောက်ပါတို့ကဒုက္ခမပိုင်ရင်လမ်းမလျှောက်နိုင်ပါဘူးတားကအခုမှ14နှစ်ပဲရှိပါသေးတယ်တာမန်မိသားစုဖြစ်ပေမဲ့ထူးခြားတာကသားကအခုမှ14နှစ်ပဲရှိပါသေးတယ်ဒါပေမဲ့သူကသူ့အဖေကိုတတ်ဖို့လုပ်တယ်ဖခင်လုပ်တဲ့လူဟာလည်းမိခင်ကိုတတ်ဖို့လုပ်တယ်တို့ဟာအဲ့ဒီလိုမိသားစုဖြစ်ပါတယ်ကျွန်တော်တို့ဟာသတင်းစာမှာဒီလိုသတင်းမျိုးခဏခဏတွေ့မြင်နေရပါတယ်မိသားစုအချင်းချင်းတတ်ကြဖြတ်ကြအညှိုးထားကြအဲ့ဒါတွေဖတ်ရမှာပါဘာကြောင့်အဲ့လိုဖြစ်တာလဲမသိပါဘူးအခုဒီမှာကျွန်တော်နဲ့ကျွန်တော်လူတွေ့စကားပြောကြည့်မှာပါဘယ်လိုအခက်အခဲပဲဖြစ်ဖြစ်ဘယ်လိုရလတ်ဆိုးပဲဖြစ်ဖြစ်အားလုံးမှာအကြောင်းရင်းရှိပါတယ်အားလုံးမှာဒီလိုဖြစ်ပေါ်ရတဲ့မျိုးစီဆိုတာရှိပါတယ်အခုကျွန်တော်တို့ကဒီပြဿနာရဲ့အရင်းကနေစပြီးတော့ကျွန်တော်နင်းမြန်းပါမယ်ကြွားရောက်လာတဲ့ပရိသတ်တွေစူးစူးဆိုက်ဆိုက်နားထောင်စေချင်ပါတယ်တို့မိသားစုနဲ့ဆင်တူတဲ့အချက်လေးများရှိခဲ့ရင်တော့ပို့ပြီးတော့သတိထားရမှာပါဘာကြောင့်ဆိုရင်မိမိရဲ့ရလတ်ကလည်းအဲ့ဒီအတိုင်းပဲဖြစ်လာနိုင်လို့ပါကျွန်တော်ပထမဦးဆုံးဒီဖခင်နဲ့စကားပြောမှာပါဖခင်ကိုကျွန်တော်မေးမြန်းမှာပါဘာကြောင့်သူ့မှာဒီလောက်ပြင်းထန်တဲ့ဒုက္ခိတအခြေအနေရောက်နိုင်တဲ့ဖြစ်ရပေါ်ပေါက်ရတာလဲပေါ့ကျွန်တော်ဟာ1996ခုနှစ်ကျွန်တော်အလုပ်သွားနေတဲ့လမ်းမှာခရီးတဲ့တင်တဲ့ကားကြီးတစ်စီးနဲ့ကျွန်တော်အတိုက်ခံရရတယ်အဲ့ချိန်မှာကျွန်တော်ရဲ့ဥကောင်ယူကျေသွားတယ်ကျွန်တော်ရဲ့ဥကောင်ညာဘက်ဒီတချမ်းဟာပလတ်စတစ်အုပ်ထားတာပါကျွန်တော်ဒီညာဘက်အချမ်းမှာဥကောင်းကုန်အကုန်လုံးကျေမွသွားပါတယ်အခုအဲ့ဒီဘက်ကဟိုပလတ်စတစ်နဲ့အစားထိုးထားတာဟုတ်ပါသလားဟုတ်ပါတယ်နောက်အဲ့ဘက်ကအုံနှောက်တော့ထိခိုက်သွားပါသလားအုံနှောက်လည်းကျေသွားပါသလားဟုတ်ပါတယ်အဲ့ဒီတော့ကဆိုကျွန်တော်ဟာနေရွက်နှစ်ဖက်စလုံးသွေးယူစီးပါတယ်ကျွန်တော်ဗစက်ကလည်းသွေးတွေအံပါတယ်ပြီးတော့ကျွန်တော်ရဲ့ကိုယ်တချမ်းကောင်းကောင်းမလှုပ်ရှားနိုင်တော့ဘူးကျွန်တော်အရေးပေါ်3လလောက်ကုသခံခဲ့ရပါတယ်ပြီးတော့ကျွန်တော်ဟာအဲ့3လကြာလောက်ကျွန်တော် shock ဖြစ်နေပါတယ်အဲ့လို shock ခရပြီးတော့ကျွန်တော်တတိပြန်ရလာတဲ့အခါမှာကျွန်တော်လူတွေကိုမမှတ်မိတော့ဘူး2နှစ်လောက်ကြာသွားတယ်ဒါဆိုရင်2နှစ်လောက်အတိမဲ့တဲ့လူသားဖြစ်နေတာပေါ့နော်ဟုတ်ပါတယ်နောက်ပိုင်းမှာဆေးဥမာဘလောက်ကြာကြာနေခဲ့ရပါတလဲဆေးဥမာ၈နှစ်ကြာတော့တစ်ချိန်လုံးကုသမှုခံယူခဲ့ရပါတယ်ဆေးဥ၈နှစ်ကြာတက်ခဲ့ရတယ်ပေါ့ဟုတ်ပါတယ်အဲ့လိုကျွန်တော်ကုသရင်းနဲ့ဆေးဥပြောင်းအောင်ပြီးတတိယအကြိမ်ဦးကောင်းကွန်ဖွင့်တဲ့ခွဲစိတ်မှုကိုပြုလုပ်ဖို့စီစဉ်ပါတယ်အဲ့ဒီကုမ္ပဏီကကားပဲနောက်တစ်ခါကျွန်တော်ကိုတိုက်လိုက်ပါတယ်ဒါဆိုရင်ခင်ဗျားဆေးဥကအစင်းမှာနောက်ထပ်မော်တော်ကားမတော်တဆဂျုံရတာပေါ့နော်ဟုတ်ပါတယ်အဲ့ဒီတော့အခြေအနေပြောပြပါဦးအဲ့ဒီအချိန်ကအဲ့လိုပဲခီးတဲ့တင်ရင်အကြီးကြီးပါသူကနောက်ပြန်ဆိုးလိုက်တာကျွန်တော်ရဲ့ခါကနေပြီးတော့ကျိတ်သွားတယ်အဲ့လိုကျိတ်သွားပြီးတဲ့ခါမှာရင်မောင်းကဆင်းလာပြီးကျွန်တော်လာပြီးတော့ကြည့်တယ်မသေးသေးဘူးဒါနဲ့သူကကြည့်လိုက်တယ်နားမမလူမရှိဘူးလူရှင်းတော့သူကကားနဲ့တခါရှေ့မောင်းပြီးကျွန်တော်ကိုထပ်ပြီးတော့ကြိတ်လိုက်တယ်သွားပြီပေါ့ဒီတခါကျွန်တော်ခြေတော့အယိုးတွေကျိုးကုန်ပြီခင်ဗျားခြေတော့အယိုးကျိုးရတာပေါ့ဟုတ်လားဟုတ်ပါတယ်ကျွန်တော်တို့ခုနကြားပါတယ်ဒီဖခင်ပြောတာကြားမှာပါကားနဲ့သူ့ကိုကြိတ်ခံလိုက်ရတဲ့ခါမှာလူမသေးသေးဘူးဆိုတာတွေ့တဲ့ခါမှာထပ်ပြီးတော့ကြိတ်တယ်ဆိုတော့စဉ်းစားကြည့်ပါတော်တော်ကိုရက်ဆက်ရုပ်မှာပါတယ်ဒါဟာလူမဆန်တဲ့အခြေအနေရောက်နေပါပြီသူကရောကြီးနည်းနည်းပါးပါတက်တာကျင်တဲ့အတွက်မင်းကိုအသေးကြိတ်ပြလိုက်မယ်ညောင်မဒီကားသမားဟာကားကိုပြန်မောင်းလာတဲ့ခါမှာဒီဖခင်လို့သူ့ကိုထပ်ပြီးတော့ကြိတ်လိုက်တယ်အဲ့ချိန်မှာ6000စလုံးအယူကြီးကြေသွားတယ်ပေါ့နော်ဟုတ်ပါတယ်လုံးဝကြေသွားတယ်အဲ့တော့ကဒီ ambulance တူနာပြုတ်ရင်ရောက်လာပြီးသူ့ကိုမလိုက်တဲ့ခါမှာကျွန်တော်အယူကြီးပါပြုတ်ကြတာပါတယ်မြေကြီးပေါ်မှာရောက်နေပါတယ်အဲ့တော့ကဘာဖြစ်ဖြစ်ပါဒီပုဂ္ဂိုလ်ဟာတေကံမြောက်သေးဘူးပေါ့လေဒါကြောင့်မို့လဲမသေးပဲဂျန်ရင်ခဲ့တယ်ဒါဆိုရင်နောက်ထပ်ဆေးရုံတက်ရတာပေါ့နော်ဟုတ်ပါတယ်ဒီရင်မောင်းဟာဒါတမင်တက်တဲ့လူတက်မှုကျွလွန်တာပဲဒီလိုအခြေအနေမှာဘာမှလည်းမတက်နိုင်ဘူးဘာကြောင့်ဆိုတော့အဲ့ဒီအချိန်မှာလမ်းမပေါ်မှာလူလည်းမရှိဘူးဟုတ်ပါတယ်လမ်းပေါ်မှာလူတွေရှင်းနေတယ်ဒါဆိုဆေးရုံမှာဘလောက်ကြာကြာထပ်ပြီးနေခဲ့ရပါတလဲနောက်ထပ်3နှစ်လောက်နေခဲ့ရပါတယ်ဟေး3နှစ်ကျော်ဟုတ်ပါတယ်စုစုပေါင်းလိုက်မယ်ဆိုရင်တော့ကျွန်တော်ဆေးရုံမှာ17နှစ်ကြာခဲ့ပါတယ်ဟောဆေးရုံမှာတက်ရတာတင်ပဲ17နှစ်ဟုတ်လားဟုတ်ပါတယ်အခုဒီဖခင်မစ္စတာလီယိုဟာဒီနှစ်ဆိုရင်တက်50ရှိပါပြီအားလုံးပဲမိကုံးတစ်ခုရှိမှာပါထုံတန်းစင်လာလူချင်းဝပညာဟိုခစ်ပေါ်ခစ်ပညာအဲ့ထက်မှအားလုံးပါပါတယ်ဒီထုံတန်းစင်လာနိတိဇာဝထဲမှာတော့ကံကံရင်အကျိုးလို့ပါပါတယ်ယခုခေယူပဗေဒမှာပြောတဲ့ဆိုတော့တက်ရောက်မှုနဲ့တံပြန်တက်ရောက်မှုကိုပြောထားပါတယ်အားလုံးကတော့မိမှာပါဒါဟာတဘာဝနိယံမှာပဲမဟုတ်ပါလားဒါဆိုရင်ဒီဖခင်ဖြစ်တဲ့မစ္စတာလီယိုဟာဗာလီများလုခဲ့လို့ဒီလိုကြီးမားတဲ့အကျိုးကိုရရှိတာလေဒီလိုကြီးမားတဲ့တံပြန်မှုကိုခံရတာလေကျွန်တော်ဆက်လက်ပြီးတော့မေးမြန်းပါမယ်ငယ်ငယ်တုန်းကခမားကဘယ်လိုကလေးမျိုးဖြစ်ပါလဲလေကျွန်တော်ရှစ်လသားအရွယ်မှာကျွန်တော်အဖေဟာနှလုံးရောဂါနဲ့ဆုံးသွားပါတယ်အဖေဆုံးပြီးတဲ့နောက်မှာအမေဘက်ကအဖိုးအဖွားအိမ်မှာကျွန်တော်နေပါတယ်
ကျွန်တော်6နှစ်သားအရွယ်မှာကျွန်တော်ရဲ့အဖိုးအဖွားလည်းရှေ့စင်နောက်စင်ကွယ်လွန်သွားပါတယ်။ဒါနဲ့ကျွန်တော်အိမ်ကိုပြန်ပါတယ်။ကျွန်တော်အိမ်ရောက်တဲ့အခါမှာကျွန်တော်အဖေဟာပထွေးမှန်းကျွန်တော်မသိပါဘူး။အဲ့ဒီကျွန်တော်အဖေလို့သတ်မှတ်တဲ့လူဟာကျွန်တော်ကိုခဏခဏရိုက်တယ်။ကျွန်တော်သူ့ကိုအရန်ကြောက်တယ်။ယင်ထဲမှာတော့သူ့ကိုအတော်လေးမုန်းတယ်။သူကျွန်တော်ကိုခဏခဏရိုက်တယ်။ခဏခဏကျွန်တော်ကိုထမင်းအငတ်ထားတယ်။သူတစ်ချိန်လုံးအရက်တော့တယ်။မူးရင်ကျွန်တော်ကိုရိုက်တယ်။ကျွန်တော်ကစဉ်းစားတယ်။အလုပ်များများလုပ်မယ်။ဒါမှအရိုက်ခံရတာတက်တာမင်းပေါ့။ခုနှစ်နှစ်သားအပြည့်မှာပဲထမင်းချက်တယ်။အဲ့ဒီထမင်းချက်တာကျွန်တော်ကြီးတဲ့အထိပါပဲ။ဒါပေမဲ့သူဟာအရိုက်ရော့မသွားပါဘူး။ဒါမှမဟုတ်ကျွန်တော်ဟာသူ့ကိုမုန်းတယ်။12နှစ်သားအရွယ်မှာသူဟာကျွန်တော်ရဲ့ပထွေးမှန်းကျွန်တော်သိတယ်။နောက်ဆုံး14နှစ်အရွယ်မှာအဲ့ဒီအချိန်မှာကျွန်တော်ဟာအလေတန်းတက်နေတဲ့အချိန်ပေါ့ကျွန်တော်အမေကိုပြောတယ်အဲ့ဒီကကျွန်ပထွေးအရက်မူးနေတဲ့အချိန်မှာကျွန်တော်သူ့ပေါက်စိတ်နဲ့ခုတ်တက်ချင်းနဲ့အဲ့တော့ခင်ဗျားအသက်ဘယ်လောက်လဲ14နှစ်ပါအဲ့တော့ခင်ဗျား14နှစ်တော့ဟုတ်ပါတယ်ဟော14နှစ်မှာခင်ဗျားပထွေးကိုတက်ချင်းနဲ့ပေါ့ဟုတ်ပါတယ်ဟောကိုယ့်ရဲ့ပထွေးကိုခင်ဗျားတက်ချင်းနဲ့ဟုတ်လားဟုတ်ပါတယ်အမေကိုပြောတော့အမေကဘာပြောလဲအဲ့ဒီအချိန်မှာအမေကကျွန်တော်ကိုကြည့်ပြီးတော့မျက်ရည်ကျတယ်အမေကပြောတယ်သားတဲ့သားစီလိုလုပ်လို့ရှိရင်အမေဘယ်လိုလုပ်အသက်ရှင်မလဲဘယ်လိုနေရမလဲအဲ့လိုအမေမျက်ရည်ကျတာတွေ့တော့ကျွန်တော်စဉ်းစားတယ်ကျွန်တော်ပြောတယ်ကောင်းပြီတဲ့ဒါဆိုရင်ခင်ဗျားတို့ကောင်းကောင်းနေရကြပါတဲ့ကျွန်တော်တည်လိုက်မယ်ဒါနဲ့ပဲကျွန်တော်ဟာ AC အလုံးတရာဝယ်လိုက်တယ်ပြီးရင်ကျွန်တော် AC တွေတောက်ချလိုက်တယ်ခင်ဗျား AC တွေတောက်တယ်ပေါ့ဟုတ်ပါတယ်ကိုယ့်ကိုယ်သေအောင်ကြံတာလားဟုတ်တယ်ကျွန်တော်ဟာကိုယ့်ကိုယ်ကိုတတ်သိခြင်းတယ်အဲ့လိုစားပြီးတဲ့အခါမှာကျွန်တော်ကိုအရေးပေါ်ရက်20လောက်ကုတက်လိုက်ရတယ်ကျွန်တော်အသက်ပြန်ပြီးတော့ရှင်လာတယ်ကျွန်တော်အသက်ပြန်ရှင်ပြီးတဲ့နောက်ကျွန်တော်အိမ်မပြန်တော့ဘူးကျွန်တော်အိမ်ကဆင်းပြီးတော့လော့ကထဲကိုဝင်လိုက်တယ်အဲ့ဒီအချိန်ကစားပြီးခင်ဗျားအိမ်မပြန်တော့ဘူးလားဟုတ်ပါတယ်ဒါဆိုရင်ခင်ဗျားဘဝလမ်းကြောင်းကိုစပြီးတော့လျှောက်တာပေါ့ဟုတ်ပါတယ်ဒါဆိုခင်ဗျားကရန်ဖြစ်တယ်ဆိုးသွန်းတယ်ဒုစရိုက်လမ်းကြောင်းကိုလျှောက်တာလားဟုတ်ပါတယ်ဟုတ်ပါတယ်ကျွန်တော်ဒုစရိုက်လော့ကထဲကိုဝင်တယ်ရိုက်တယ်နှက်တယ်ရန်ဖြစ်တယ်အဲ့လိုဆိုးသွန်းတိုက်ခိုက်တာ9နှစ်10နှစ်လောက်ကြာခဲ့တယ်1982ခုနှစ်ရောက်တဲ့အခါမှာခင်ဗျားအဲ့လိုတိုက်ခိုက်ရန်ဖြစ်တာ9နှစ10နှစ်ကြာခဲ့တယ်ပေါ့ဟုတ်ပါတယ်မဲ့လိုရန်ဖြစ်တဲ့အခါမှာခင်ဗျားလူတွေကိုဓာတ်နဲ့ခုတ်တာပေါ့ဟုတ်တယ်ကျွန်တော်ခုတ်တယ်ထိုးတယ်ဒါကတော့ကျွန်တော်အတွက်သမဲစားရည်တောက်ဖြစ်ပါတယ်ဒါဆိုခင်ဗျားလူဘယ်ယောက်ကိုဓာတ်နဲ့ထိုးခဲ့ဘူးတလေ10ယောက်အယောက်20လောက်ရှိပါတယ်ဩခင်ဗျားလူ10ယောက်အယောက်20ကိုဓာတ်နဲ့ထိုးခဲ့တယ်ပေါ့နန်းပေါ်မှာရန်နေဖြစ်ခဲ့တာ9နှစ10နှစ်ပေါ့ဟုတ်ပါတယ်နောက်ဆုံး82ခုနှစ်ရောက်တဲ့အခါမှာဖမ်းခံရတယ်ကျွန်တော်ထောင်ဒဏ်6နှစ်အချခံလိုက်ရတယ်ဒါဆိုခင်ဗျားထောင်ထဲမှာ6နှစ်နေခဲ့ရတာပေါ့ဟုတ်ပါတယ်6နှစ်ပြီးတဲ့အခါမှာကျွန်တော်ထောင်ဝန်းနေထွက်လာတယ်ထောင်ဝန်းထွက်ပြီးဒုတိယနှစ်မှာအင်းကကျွန်တော်ကိုအိမ်အောင်ပြုဖို့ဖိအားပေးတယ်အမေကကျွန်တော်ကိုအိမ်အောင်ပြုခိုင်းတယ်အမေကကျွန်တော်ထပ်ပြီးတော့ထွက်သွားမှာစိုးရိမ်နေလို့ပြောတယ်ဒါနဲ့ကျွန်တော်အိမ်အောင်ပြုလိုက်တယ်ကျွန်တော်အိမ်အောင်ပြုပြီးရက်90အကြာမှာပဲကျွန်တော်ကားတိုက်ခံလိုက်ရတယ်ဒါဆိုခင်ဗျားအိမ်အောင်ပြုပြီးရက်90အကြာမှာပဲမော်တော်ကားမတော်တော်ဆဖြစ်တာပေါ့ဟုတ်ပါတယ်ကျွန်တော်တို့အားလုံးကြားခဲ့ပါပြီဒီဖခင်လို့သူမစ္စတာလီယိုဟာဒီနှစ်ပေါင်း90မှာသူ့ရဲ့အတွေ့အကြုံကိုပြောပြခဲ့ပါတယ်ဒါဆိုကျွန်တော်တို့အားလုံးရှင်းရှင်းလင်းလင်းပေါ်ပေါက်မှာပါမော်တော်ကားမတော်တော်ဆမဖြစ်ခင်ကသူဟာဘယ်လိုလူစားမျိုးလဲသူဟာ14နှစ်သားအရွယ်ကလေးကအထွေးကိုတတ်ချင်တဲ့လူတယောက်ပါသူဟာအဲ့လိုကလေးမျိုးဖြစ်တယ်အိမ်မှာသူဟာမိဘတွေကိုလုံးဝယိုတီကန်ဆိုင်တဲ့ကလေးမဟုတ်ပါဘူးကျောင်းမှာလည်းပဲပညာကောင်းကောင်းမသင်ယူဘူးနောက်တော့ဘာရှိသေးလဲသူဟာသူများတွေကိုတတ်ချင်ဦးနေမှာကဘူးကိုကိုကိုပါအေးဆေးတော့ပြီးတော့သေချောင်းကြံတယ်ခင်ဗျားတို့ကျွန်တော်ကိုဖေကိုတတ်ခွင့်မပြုရင်ကျွန်တော်ကိုကိုကိုတတ်မယ်ကဲခင်ဗျားတို့ကြည့်ပါသူဟာမိဘကိုမယိုတီမကန်ဆိုင်ဘူးအရန်ဆိုးသွန်းခဲ့တယ်ကဲခင်ဗျားတို့ကြည့်ပါအဲ့လိုမျိုးစီကိုစိုက်လိုက်ပြီဆိုရင်အဲ့မကောင်းတဲ့ဓာတ်တွေထွက်ပေါ်လာပြီးတော့အချိန်တန်လို့ရှိရင်တော့မကောင်းတဲ့အသီးကတော့သီးမှာပေါ့မကောင်းတဲ့အကျိုးပေးရရှိမှာပေါ့ဘာလဲဆိုတော့ဒီဆိုးတဲ့အာနိသင်ဟာတဖြည်းဖြည်းနဲ့အကောင့်ထည့်ဖြစ်လာတာအဲ့ဒီဒီတဘောပါအဲ့ခါမှာတံပြန်တယောက်မှုတွေဖြစ်ပေါ်လာတယ်နောက်တော့ဇလင်းနဲ့သားအရွယ်ကဆက်ပြီးတော့သူဟာဒုစရိုက်လောကထဲကိုဝင်လိုက်တယ်အဲ့ဒုစရိုက်လောကမှာလူ10ယောက်အယောက်20ကိုဓာတ်နဲ့ခုတ်ခဲ့တယ်နောက်ဆုံးထောင်ထဲမှာ6နှစ်နေခဲ့ရတယ်ထောင်ကနေထွက်ပြီးအိမ်အောင်ပြုကားစားပဲရှိသေးတယ်မော်တော်ကားမော်တော်ဆာအဲ့ကိစ္စဖြစ်လာတယ်ဘာကြောင့်လဲဒါဟာတံပြန်တက်ရောက်မှုပဲဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ဟာဒီနှစ်ရက်တာမှာအားလုံးကိုခဏခဏကျွန်တော်ပြောပါတယ်ကျွန်တော်တို့ဟာမကောင်းတာလုပ်ရင်ရဲကကျွန်တော်တို့ကိုလာမဖမ်းပေမဲ့တဘာဝဘေးစုလေးရတော့ခမ ्या ကိုလာရှာလိမ့်မယ်ဒါဟာတက်ရောက်မှုနဲ့တံပြန်တက်ရောက်မှုဖြစ်ပါတယ်ဒါယူဘဗေဒမှာနျူတန်ရဲ့တတိယနေရာမှာပါပဲသူညီနဲ့တံပြန်တက်ရောက်မှုရရှိမှာပါကျွန်တော်တို့ဟာတိတ်တိတ်ကလေးမကောင်းတာလုပ်မယ်ဘာမှမဖြစ်ဘူးမကောင်းတဲ့ရလမလာဘူးလို့အထင်ပါနဲ့အဲ့ဒီလိုမဖြစ်ဘူးဆိုတာအိမ်မက်ပါမကောင်းတာလုပ်ပြီးမကောင်းတာတံမပြန်နိုင်ဘူးဆိုတာမဖြစ်နိုင်ပါဘူးတနေရာရာမှာတစ်ချိန်ချင်းမှာတံပြန်တက်ရောက်မှုဟာကိုယ့်ကိုစောင့်မျှော်နေပါတယ်ဒါဟာတံပြန်တက်ရောက်မှုပဲဖြစ်ပါတယ်ကျွန်တော်တို့မိခင်ဖြစ်သူဆက်ပြီးတော့နေမြန်ပါမယ်သူရောဘာဖြစ်လို့ကုတုကံဆိုးရတာလဲဒီလိုမိသားစုထဲမှာမိသားစုဝင်ဖြစ်သွားရတာလဲဒါကိုကျွန်တော်တို့ကပြောလို့ရှိတာကတော့တတ်ချင်းသူရာစုတယ်ဆိုတာပါပဲကျွန်တော်ဆက်ပြီးတော့နေပါမယ်ခင်ဗျားငယ်ငယ်တုန်းကတော့ဘယ်လိုမိန်းကလေးဖြစ်ပါတယ်လဲကျမငယ်ငယ်ကလေးကမိဘတွေကိုဂျိုတီကန်ရှင်းရမှမသိပါဘူးကျမကထင်ရဆိုင်တတ်တယ်ကျမရဲ့အမတွေညီမတွေကြားမှာဆိုရင်အမြဲတမ်းထင်တိုင်းကျဲတယ်ဘယ်တော့မှကျမဟာတရားတာတွေမလုပ်ဘူးကျမကမှတ်မိတတ်တဲ့အရွယ်ကစပြီးတော့ပေါ့လေ
အိမ်ကလူတွေကဆွေမျိုးမိတ်ဆွေတွေအားလုံးကျမကိုမကောင်းစွာလို့ခေါ်တယ်မကောင်းစွာဆိုတော့ခင်ဗျားကိုမကောင်းစွာဘယင်လို့ပြောတာပေါ့လေဟိုထင်တိုင်းကျဲတယ်ပေါ့ဟုတ်ပါတယ်ခင်ဗျားအဲ့ဒီတော့အသက်ဘယ်လောက်လဲကျမမှတ်မိနိုင်တဲ့အရွယ်ကစပြီးတော့ကျမအဲ့ဒီတိုင်းပဲပြုတ်မှုခဲ့တယ်3နှစ်လား3-4နှစ်လားဟုတ်ပါတယ်တော့ခင်ဗျားကအမတွေညီမတွေကိုဘူးကြတယ်ပေါ့ဟုတ်ပါတယ်ဒါဆိုရင်မိဘတွေအပေါ်မှာကောကျမမိဘတွေကိုလည်းမယုံသေးဘူးမိဘစကားတွေတခါမှကျမနားမထောင်ဘူးကျမအမေကိုခဏခဏပြန်ဆဲတယ်ဟောအမေကိုခဏခဏပြန်ဆဲတယ်ဘာဖြစ်လို့လဲအဲ့ဒီချိန်တုန်းကတော့60ခုနှစ်တာဝန်ကျင်ပေါ့လေအဲ့တော့ကျမအရန်ငယ်တယ်ပေါ့လေအဲ့ဒီချိန်မှာကျမတို့မိသားစုကဟိုလေလွတ်ပါတယ်ကျမအိမ်တော့အသက်တော်တော်လေးငယ်တယ်ကျမအဲ့ဒီလိုလေသမားဘဝကိုအယမ်းကိုမုန်းတိတယ်ကျမအဲ့ဒီလိုဘဝမျိုးမနေချင်ဘူးအဲ့ဒီအားလေးတွေကိုပြန်တွေးမိတိုင်းကျမကမိဘတွေကိုအပြစ်တင်တယ်အမြဲတမ်းသူတို့ကိုကျမအပြစ်ဖို့တယ်အဲဘယ်လိုလဲဆိုတော့ဘာဖြစ်လို့ကျမကိုလေခွန်းနဲ့ခေါ်လာရတာလဲဘာကြောင့်ကျမကိုဒီလိုဘဝမျိုးတွေရောက်အောင်လုပ်တာလဲဒါကြောင့်ကျမဟာအမေကိုခဏခဏဆဲတယ်ဒါဆိုအမေကိုမုန်းတိတယ်ပေါ့ဟုတ်ပါတယ်ပြီးတော့ဆဲတယ်ပေါ့ဟုတ်ပါတယ်ကဲကျွန်တော်တို့အားလုံးပဲကဲနှံ့ဆောင်ကြည့်ပါကဲအကုတို့ဘယ်တော့များလဲဘေးစိုးတွေရဲ့မျိုးစီတွေကဲဘယ်တော့ကျဲခဲ့တယ်လဲအိမ်ထောင်ကျသွားတဲ့နောက်ပိုင်းကောအိမ်ထောင်ကျပြီးရက်90မှာပဲကိုယ့်ရဲ့ခင်မောဟာအခုလိုကားမော်တော်ဆဖြစ်ခဲ့တယ်ဟုတ်ပါတယ်အဲ့ခါမှာဘယ်လိုခံစားရလဲအဲ့ဒီတော့ကကျမကအရင်ကဆိုးတယ်လို့အဲ့လိုခံစားရတယ်ကျမတို့ကိုမပြုစုခြင်းဘူးစိတ်ထဲမှာဘယ်လိုခံစားရလဲဆိုတော့မင်္ဂနာဆောင်ပြီးမှဘာမှလည်းမကြံသေးဘူးဒီလိုဘဝရောက်ရင်ကျမမှာနေညဆိုတာမရှိတော့ဘူးချီကလူသေးကလူကျမတို့ကိုဘယ်လိုလုပ်ပြုစုရမှာလဲ။ကျမရင်းထဲမှာအရန်ကိုမုန်းတီးစိတ်တွေပေါ်လာတယ်။အဲသူတတိမိအနေနဲ့အခါမှာဘာမှမသိတဲ့အချိန်မှာကျမသူ့ကိုတွေ့လာနေပဲစိတ်ထဲကနေသူ့ကိုဆဲတယ်။နောက်ပိုင်းသူတတိပြန်လည်လာတဲ့အခါမှာကျမပါဏမဦးဆုံးပြောတဲ့စကားဟာအဲသူ့ကိုနှင့်သိမ့်တဲ့စကားမဟုတ်ဘူး။ကျမပါဏမဦးဆုံးပြောလိုက်တာကတော့သူ့ကိုဆဲတဲ့စကားပဲဖြစ်တယ်။အဲဒီတော့ခင်ဗျားကခင်ဗျားရဲ့ခင်ပွန်းအရန်ဒုက္ခရောက်နေတယ်ဆိုတာရောခင်ဗျားတွေးမိလားမော်တော်ကားမတော်တဆဖြစ်တယ်အတိမဲ့တာနှစ်နှစ်ကြာတယ်အခုပြန်ပြီးတော့နိုးလာတယ်ခင်ဗျားသူ့ကိုထပ်ပြီးတော့ဆဲရသေးတယ်ဟုတ်ပါတယ်ကျမအဲ့ဒီတုန်းကထုတ်တန်းစင်လာလူကျင့်ဖို့ပညာကိုလည်းမသင်ယူရသေးပါဘူးအဲ့ဒီတုန်းကကျမဟာအမှန်အမှန်ကိုမခွဲခြားတတ်သေးပါဘူးဒါပေမဲ့ကျမကအခုလိုထုတ်တန်းစင်လာလူကျင့်ဖို့ပညာကိုသင်ယူပြီးတဲ့အခါမှာကျမသဘောပေါက်လာပါတယ်ကျမလုခဲ့တာဟာတော်တော်ကိုလူမဆန်တာပါပဲတကယ်တော့ကိုယ့်ရဲ့ခင်ပွန်းဟာရုပ်ပိုင်းဆိုင်ရာဒါတော့ကြီးမားတဲ့ဒုက္ခကြုံတွေ့ခဲ့ရပြီကိုဟာဇနီးအနေနဲ့သူ့ကိုစိတ်ပိုင်းဆိုင်ရာမှာအားပေးရမှာဖြစ်တယ်သူ့ကိုယူရရမှာဖြစ်တယ်ကျမအဲ့လိုမလုပ်ခဲ့တဲ့အပြင်ကျမတနေကုန်သူ့ကိုဆဲတယ်ကျိန်ဆဲတယ်အဲ့ဒီလိုခမရကိုယ့်ရဲ့ခင်မွန်းကိုဘလောက်ကြာကြာဆဲခဲ့တယ်လဲကျမဒုံနှန်းစင်တာလူချင်းဝတ်ပညာမတင်ယူခဲ့တဲ့ကာလတစ်လျှောက်လုံးအဲ့တိုင်းပဲကျမဆဲတယ်ဒါဆိုရင်ခမရသူ့ကိုအဲ့လိုဆဲနေတာအနှစ်20ကြာပြီပေါ့ဟုတ်ပါတယ်ဒါဆိုရင်ခါတိုင်းအချိန်နဲ့ဆဲတာပေါ့ခါတိုင်းအချိန်နဲ့ဆဲတာပဲဟုတ်တယ်နောက်ပိုင်းကျမကလေးလေးရတဲ့အခါမှာကျမကလေးကိုလည်းဆဲတယ်ခမရကလေးကိုပါဆဲတယ်ပေါ့ဟုတ်ပါတယ်အဲ့ဒီတော့ဆဲဆိုတာဟာကျမရဲ့ဘဝမှာသမင်းစားရည်တောက်တလို့ဖြစ်နေပါပြီအဲ့လိုမှလူတယောက်မဆဲရဘူးဆိုရင်ကျမနေမတိထိုင်မတာဖြစ်ပါတယ်အခါကြီးရဲ့ကြီးတွေတော်မှကျမယောက်ျားကကျမကိုတောင်းတမှန်မှန်နဲ့ပြောတယ်ခဲငါတို့နှစ်ကူးတော့မယ်အမင်းကိုတောင်းမှန်ပါတယ်နေငါတို့ကိုနှစ်ရက်လောက်အနာပေးပါအဲဒီတော့ကနိုင်ငံတော်ကလည်းပိတ်ရက်တွေပါတယ်မတတ်မှတ်ရသေးဘူးအဲသူတို့ကသူတို့ကိုအားလိုက်ရေးနှစ်ရက်လောက်ပေးပါအေးစစ်စစ်နှစ်တစ်ကူးပြစေဆိုပြီးတော့သူကပြောသေးတယ်နင်းအဲ့လိုတစ်နှစ်ပတ်လုံးမရမနာဆဲနေမဆိုရင်နင်းလည်းညောင်းပါပါနင်းလည်းနှစ်ရက်လောက်နားပါအဲ့ဒါတော့မှကျမကမလိုက်လျောခဲ့ဘူးဒါဆိုအဲ့ဒီတော့ကခင်ဗျားရဲ့အမျိုးသားတောင်းမှန်တာတော့မှခင်ဗျားကဆဲတုံးပဲပေါ့အဲ့ဒီတော့ကျမကပုံမှန်စိတ်မဟုတ်ရလားလို့စိတ်ရောကရှိနေတယ်လို့ခံစားရတယ်အတွေးခေါ်လေးစောင်းလွှမ်းပြီပေါ့ဟုတ်ပါတယ်ဒါဆိုရင်ကိုယ့်ရဲ့တက်ကြီးဝါကြီးတွေဖိုးပွားတွေကိုရောဆဲလာအစပိုင်းမှာတော့ကျမကအပြစ်တင်တယ်တင်းတင်းမှာဘလို့တွေးလဲဆိုတော့ကဲကြည့်နင်တို့အိမ်ကရောက်လာပြီဟောသူ့ရဲ့ရောက်ခမတွေအပေါ်မှာဘလို့ဆက်ဆံလဲပေါ့လေမိတာကျမဘလောက်ဒုက္ခရောက်လဲကျမဘလောက်ကန်ဆိုးလဲဒီလိုဒုက္ခတာတယောက်ကိုပြည့်စုံရတဲ့ဘဝကျမရောက်လာခဲ့ရတယ်အစတော့ကျမကသူ့ရဲ့ခွေအားကနေဆဲတယ်နောက်ဆုံးကြတော့ကျမကတဆင့်တက်ပြီးတော့ရောက်ခမကိုရှေ့တင်မဲ့ဆဲတယ်ဒါဆိုရင်ခင်ဗျားရောက်ခမကိုဆဲတာပေါ့ဟုတ်ပါတယ်ကျွန်တော်မကြာခဏမိခင်ဖြစ်သူအိမ်ကိုအလဲရောက်ခဲ့ပါတယ်ဒီနေ့၅လပိုင်းကနေအခုတတိဆိုရင်တို့အခုပြောကြခဲ့တာပွဲပေါင်းအတော်များနေပါပြီကျွန်တော်ပါသွားတွေ့တယ်ဆိုတော့ဒီအမကြီးကလူကိုဆဲတာအရင်ကြိုက်ခုနအားလုံးကြားပါတယ်ကိုယ့်ရဲ့မိသားစုကိုယ့်ရဲ့ညီကိုမောင်နှမကိုဆဲတယ်ကိုမိဘကိုဆဲတယ်ပြီးတော့ကြားတဲ့အခါမှာယောက်ျားကိုဆဲတယ်ကလေးကိုဆဲတယ်ယောက်ျားမကိုဆဲတယ်ပါဇက်ဟာတာနဲ့ဆဲတယ်မဆဲဘဲနဲ့ပါဇက်မဟာဘူးအဲကျွန်တော်တုံ့တက်ကြည့်တယ်ကျွန်တော်တို့ရဲ့ဓာတ်ပုံဆရာကြီးပုံတပုံလောက်ပေါ့ဒီလီယိုမိခင်ရဲ့ပုံလေးကိုကြည့်လိုက်ပါဒီလီယိုမိခင်ရဲ့ပါဇက်ကစောင်းပါတယ်ကျွန်တော်ကစဉ်းစားတယ်ထူးဆန်းတယ်ဘာကြောင့်လဲပေါ့ပါဇက်ဘာလို့စောင်းနေတာလဲပေါ့
Jama, Tonan Sena, Nidhi Pinyago, Tingu Birekama, Jama, Tabo Bola Babi, Taha Jama Kadai, Akuduri, Mialu Chebari, Jamaga, Zani, Wotiago, Machibu, Kanakana Ludigo Sede, Erari, Tampia Jugu, Jama Kazaya Daba, Jamae, Kimbon, Panama Che, Motoga, Matorosa, Chippi, Chowne Jama, Jamaru, Kalidio Yari, Kalidi, Tala Pimabe, Tazulungere, Senelo Gabo, Hobade, Aini Mane, Nula Rekama, Jamae, Mena, the Chan, the Mui Pinin. ထုံနေလို့ပဲဒါနဲ့ကျမမှန်ထဲမှာကြည့်လိုက်တဲ့အခါမှာကျမရဲ့မျက်နှာတစ်ချမ်းကရွှဲ့နေတာတွေ့ရတယ်။အော်မှန်ထဲမှာကြည့်ရင်လည်းရွှဲ့သွားတာပေါ့ဟုတ်ပါတယ်။ဒါအလုံးဒါတိမှာပါဒါကတော့မျက်နှာလေးဖျံပြီးတော့ထုံနေတဲ့ပေါ့ပါ။ဒါအသေးစားလေးဖျက်တယ်လေပြောလို့ရပါတယ်။မျက်လုံးလေးပါဇက်တွေရွှဲ့သွားတတ်ပါတယ်။ဒါဆိုအဲ့ဒီတော့ခင်ဗျားတွေ့တာရွှဲ့တာတော်တော်လေးပြင်းထန်တယ်ပေ
ပါတယ်။ဒါနဲ့ကျွန်မလည်းပဲဆရာပေါင်းစုံပြခဲ့ပါတယ်။ဒါပေမဲ့မတက်တာပါဘူး။ဒါဆိုဘယ်ဘက်မျက်နှာတစ်ချမ်းကထုံနေတာလား။ဟုတ်ပါတယ်။ထိရင်လည်းထိမှမသိပါဘူး။မျက်စိမိတ်တဲ့ခါမှာလည်းမိတ်လို့မရပါဘူး။နေရောညကောမျက်စိကပိတ်လို့မရပါဘူး။ဘယ်ဘက်မျက်လုံးပိတ်လို့မရဘူးပေါ့။ဟုတ်ပါတယ်။မျက်လုံးပိတ်လို့မရပါဘူး။နောက်ပိုင်းတော့မိရိုးဖလာစင်းနီကောင်းတစ်ခုရှိတယ်လို့ပြောတယ်ကြားတယ်။တိုင်းရင်းစည်းဆရာတမအိုကြီးတယောက်ပေါ့။ဒီရောကနေပတ်သက်ပြီးတော့အစွန်းထက်တယ်လို့ကြားတယ်။ဒါနဲ့ပဲကျမကတမအိုကြီးကိုကျမတွေ့အောင်ရှာတယ်။တိုင်းရင်းစည်းဆရာကျမကိုပြောတယ်။ဟေးငါနဲ့စိတ်ချလက်ချကုပါလို့ပြောတယ်။သူကဒီလိုယောဂတဲ့မျိုးရာထောင်မကကုပူတယ်လို့မပြောက်ဘူးဆိုတာတယောက်မှမရှိဘူးလို့ပြောတယ်။ကျမကြားတော့အရန်ဝမ်းသာသွားတယ်။ကျမသူ့စီမှာဆေးကုပြီးတဲ့အခါမှာဘာမှမထူကြဘူး။နောက်ထပ်တစ်ခါအဲ့တိုင်းရင်းစည်းဆရာကြီးကိုပဲတစ်ခါသူ့စီပြန်သွားတယ်။ဒါနဲ့ဆရာကြီးကပြောတယ်။ငါဆေးကုလာတာတဲ့ကြားလှပြီတဲ့။အဲ့နင့်တို့ဒီလောက်ပြောက်ဝခဲ့တဲ့ယောဂမျိုးတစ်ခါမှငါမတွေ့ဘူးလို့သူကပြောတယ်။အဲ့ဒီလိုမီယိုဖလာဆေးစွမ်းကောင်းတော်မှခမည်းရဲ့လေဖြန်းတာကုလို့မရဘူးပေါ့နော်ဟုတ်ပါတယ်ဆရာကြီးလည်းကျမကိုကောင်းအောင်မကုနိုင်ပါဘူးကျမလည်းပဲလက်လျှော့လိုက်တယ်ဒီလိုမီယိုဖလာဆေးစွမ်းကောင်းတဲ့တော်မှမပြတ်ဘူးဆိုရင်မကုတော့ဘူးဒါပေမဲ့ဒီတလနောက်မှကျမစင်မော်တက်ပြီးတော့အမားကိုဝန်ခံနေကောင်းတဲ့ဘက်ကိုပြန်လှည့်တယ်ဒီနှစ်တွေများစွာမှကျမလုပ်ခဲ့တဲ့အမားတွေပေါ့လေမိဘကိုယူဒီကန်ချမ်းရမှမသိရောက်ခမအပေါ်မှာယူဒီကန်ချမ်းရမှမသိလူတွေကိုခဏခဏဆဲခဲ့တာတွေအစကမြာဒီလိုဖြစ်တာတွေဟာကံကံရဲ့အကျိုးဆိုတာသဘောပေါက်တယ်ပေါ့ဟုတ်ပါတယ်ကျွန်မသဘောပေါက်ပါတယ်ဒါဟာကျွန်မလုပ်ခဲ့တဲ့ကံရဲ့အကျိုးပြဆိုတာနားလည်ပါတယ်မှန်ပါတယ်ဒါပေမဲ့ကျွန်တော်တို့တော်တော်များများကသဘောမပေါက်ကြဘူးယောဂါတွေအခက်ခဲတွေဘေးဆိုးတွေအဲ့ဒါတွေရဲ့အရင်းမြစ်ဟာဒါတွေဟာအကြောင်းမဲ့ဖြစ်တာမဟုတ်ပါဘူးဒီနေ့မနေ့တုန်းကလို့ပေါ့ဟိုမစ္စတာဆန်းလို့ပဲသူ့အိမ်ကမီးတွေလောင်သွားတယ်လေအဲ့ဒီလိုပဲသူထင်တာကတော့ဒါဟာရုပ်တရက်အကြောင်းမဲ့ဖြစ်တာပေါ့တိုက်ဆိုင်လို့ဖြစ်တာပေါ့ဒီစရာလေးပဲသူဒီလိုပဲယူဆခဲ့တယ်အခုကြည့်လေလျိုမိခင်ဟာဘယ်လိုလေဖြန်းသွားတယ်လဲအားလုံးကိုပြောပြချင်တာကဒါဟာသူအကုသိုလ်အကျိုးပေးအစပဲဖြစ်တယ်အနောက်မှာကြံနေတယ်ဒီလေဖြန်းတာဟာဘာမှမဟုတ်သေးဘူးဒီလိုလေဖြန်းတော့ဘာဖြစ်မလဲစိတ်ညစ်တာပေါ့ဟိုမှာနောက်တစ်ခုကအထက်ကကလီစာလေးမှာရောပြဿနာရှိမှာပေါ့ဟုတ်ပါတယ်အဲ့ဒီလိုဗဇက်တွေရွက်ပြီးတဲ့အခါမှာအဲ့ဗဇက်ရွက်တဲ့ဟာကျမကိုတတိပေးတဲ့ခေါင်းလောင်းထိုးလိုက်တယ်လို့ပါပဲဒါပေမဲ့ကျမကကိုယ့်ကိုမပြုတ်ပြင်တဲ့အပြင်ပိုတော်မှဆိုးလာတယ်ဆက်ပြီးတော့ဘေးမှာရှိတဲ့လူတွေကိုဆဲတယ်ဒါနဲ့ပဲကျမယောက်ျားကနောက်တစ်ချိန်ထပ်ပြီးမော်တော်ကားမော်တော်တဆထပ်ဖြစ်တယ်ဆေးဟိုမှာတက်တာနှစ်လကြာတဲ့အခါမှာပဲဒီနေ့မှာယုတ်တဲ့ကျမရင်ထဲမှာအယံခံရခက်တယ်။ညဘက်အိမ်ပြန်ရောက်တဲ့အခါမှာကျမသွေးတွေတော်တော်များများအံ့လိုက်တယ်။နောက်တော့ကျမလည်းပဲဆေးရုံတက်ရတယ်။ဆရာမဝင်နေဆစ်ဆေးလိုက်တဲ့အခါမှာအစာအိမ်ကင်ဆာဆိုတာတွားတွေ့တယ်။အစာအိမ်ကင်ဆာဟုတ်လား။ဟုတ်ပါတယ်။နောက်တော့အစာအိမ်ကိုတော်တော်များများဖျက်ထုတ်ပလိုက်တယ်။အစာအိမ်၄ပုံ၃ပုံလောက်ဖျက်ထုတ်ပလိုက်တယ်။ဒါဆိုခင်ဗျားအခုအစာအိမ်၄ပုံ၃ပုံပဲကျန်တော့တာပေါ့။ဟုတ်ပါတယ်။ကျွန်တော်တို့အားလုံးပထမနေ့ကဒီမှာသင်ပြသွားတာကိုကြားမိမှာပါကျွန်တော်တို့ရဲ့ကလပ်စည်းတွေလိန်ကုန်ပြီကိုယ့်ရဲ့အစာရင်လည်းပဲစောင်းကုန်ပြီလိန်ကုန်ပြီအားလုံးမှတ်မိမှာပါပထမနေ့သင်ပြချက်မှာပဲကျွန်တော်တို့ဓာတ်ကိုပြောခဲ့ပါတယ်ရုပ်ကစိတ်ကနေဖြစ်ပေါ်လာတယ်စိတ်ပြောင်းလဲတဲ့အခါမှာကိုယ့်ရဲ့ပတ်ဝန်းကျင်လည်းပြောင်းလဲတယ်ဒါဟာတက်တည်တစ်ခုပါပဲသူနေတိုင်းဘာလုပ်တယ်လဲမကျင်တဲ့စိတ်အပြည့်နဲ့မုန်းတိစိတ်နဲ့ဖြစ်ပေါ်နေပြီးတော့သူ့ရဲ့စိတ်ထားဟာနေတိုင်းရွက်ဆောင်နေနေတိုင်းနေနဲ့အဲ့လိုရွက်ဆောင်နေတော့ဘာဖြစ်သွားလဲပါဇက်ရွက်ဆောင်သွားတယ်မျက်လုံးရွက်ဆောင်သွားတယ်လေဖြန်းသွားတယ်ဟိုအစာရင်လည်းပဲလေးမှုသုံးဖို့ဖြတ်ထုတ်ခံလိုက်ရတယ်။ဘာကြောင့်ဖြစ်တာလဲ။အဓိကကတော့သူ့ရဲ့လူသားဆန်တဲ့စိတ်ရွှဲဆောင်သွားလို့ဖြစ်တယ်။နေတိုင်းမပါလို့တည်းလဲမကြင်မနက်မြည်တွန်တောက်တီးလှုပ်တယ်။ကို့မှာမကြင်မနက်မုန်းသီးစိတ်တွေများလေကို့ရဲ့တွေးတွေကလစီတွေခန္ဓာကိုယ်ထဲမှာရှိတဲ့ကလီစာတွေအလုံးလည်းပဲရွှဲဆောင်ကုန်တယ်။ရွှဲဆောင်သွားနေဆိုတာကတော့ကင်ဆာပေါ့။အဲပထမနေ့မှာကျွန်တော်သင်ပြတုန်းကကင်ဆာဘယ်လိုဖြစ်တယ်လဲလို့ပြောခဲ့တယ်။ဒီလိုပဲအဲ့လိုဖြစ်လာတာပါ။ဒီမုန်းသီးတဲ့စိတ်တွေထားအောင်မလား။ဒီဘယ်လောက်ကြာရလဲ။အိမ်အောင်ကြပြီ10နှစ်လောက်ပဲ။အခုအစာအိမ်၄ပုံ၃ပုံဖြတ်ထုတ်လိုက်ရပြီ။ရွှဲအောင်လာတဲ့လူတွေအလုံး
ကျွန်တော်တို့အိုက်တော့မှသိရပါတယ်အခုသဘောပေါက်မှာပါတဲ့ရောက်မှုနဲ့တမြန်တဲ့ရောက်မှုဆိုတာဘာလဲဆိုတာကံကံဤအကျိုးဆိုတာဘာလဲဆိုတာသိမှာပါဒါဟာသဘာဝနေရာမှာပဲဖြစ်ပါတယ်ကျွန်တော်တို့ဟာမကြင်မနက်ဖြစ်တယ်မုန်းတီးတယ်တစ်ချိန်တစ်ခါတော့ဒေါသဖြစ်ရင်ဘာမှမဖြစ်လောက်ဘူးလို့မထင်ပါနဲ့ကျွန်တော်တို့ဒေါသနည်းနည်းလေးဖြစ်တာနဲ့တမြန်တဲ့ရောက်မှုတစ်ခုခင်ဗျားစီကိုရောက်လာမှာပါခင်ဗျားအထင်မယ်ဘာမှလည်းမဖြစ်ပါဘူးစောင့်ကြည့်နေပါပထမတော့သဘောတရားလေးပြောင်းလဲသွားတယ်တစ်ချိန်မှာရတော့သူကအကောင့်ထဲပြောင်းလဲမှုဖြစ်လာမယ်အဲ့ဒီအချိန်မှာကျွန်တော်တို့ငိုချင်တော့မှငိုလို့မရတော့ပါဘူးအဲကျွန်တော်ဆက်လက်ပြီးတော့မေးမြန်းပါမယ်အခုအားလုံးကသိချင်နေပါတယ်ဘာကြောင့်ဒါဟာကို့အဖေကိုတတ်ချင်ရတာလဲဘယ်လိုကြောင့်ဖြစ်လာတာလဲဟောအသက်၄နှစ်ရှိတဲ့လူငယ်လေးလေးဦးကိုမေးကြည့်ချင်ပါတယ်ဒီဟာဒီလိုပါကျွန်တော်ပညာရေးအချိန်ကတော့တိတ်မဆိုးပါဘူးကျောင်းမှာဆိုရင်လည်းကျွန်တော်ကအဆင့်ဆယ်ဆင့်ထဲမှာပါဝင်ပါတယ်အဲ့ဒီတော့ကဆိုရင်ကျွန်တော်ဖေကကျွန်တော်ကိုဘယ်လိုစီကံတတ်မှတ်ပေးတဲ့ဆိုရင်ဘာသာတိုင်းဘာသာတိုင်း95မှတ်ရရမယ်95မှတ်မရရင်ရိုက်တယ်ကျွန်တော်ကိုရဲရဲဆက်ဆက်ရိုက်တယ်ကျွန်တော်ကိုရိုက်တဲ့အခါမှာတော်တော်လေးကိုကြမ်းပါတယ်ကျွန်တော်လည်းဘာတွေဖြစ်မှမသိဘူးကျွန်တော်စာမိုးဘောတိုင်း92မှတ်93မှတ်အဲ့ဒီနံပါတ်3မှတ်ပဲလို့တယ်တခါတခါ94မှတ်တမှတ်ပဲလို့လည်းကျွန်တော်ရိုက်ခံရတယ်ပြီးတော့ရိုက်တာလည်းတော်လေးကိုကြမ်းတယ်ဒါဆို95မှတ်ကိုမပြည့်ဘူးပေါ့ဟုတ်ပါတယ်အမှနည်းနည်းလေးပဲလိုးနေတယ်တမတ်လိုလဲကျွန်တော်ကိုရိုက်ပါတယ်ဘလို့အထိရိုက်တယ်လဲအဲဒီတော့ရိုက်တာတော်တော်လေးကိုရက်ဆက်ပါတယ်အိမ်မှာဘာရှိတယ်လဲအဲဒီရှိတဲ့ဟာနဲ့ရိုက်ပါတယ်ဘုံမှာဝါဒုတ်တွေအခုထိကျွန်တော်ကိုရိုက်ပါတယ်အဲဒီဝါဒုတ်တွေခုနှစ်ခုရှစ်ခုလောက်ကျိုးကုန်ပါပြီအဲ့ဒါပြီးတဲ့အခါမှာဟိုပလတ်စတစ်ပိုက်တွေပေါ့လीအဲဒီပိုက်တွေလည်းအိမ်မှာ၄-၅ခုရှိတယ်နောက်တစ်ပြက်စီး၄-၅ခုအကုန်လုံးကျွန်တော်ရိုက်လို့ကျိုးကုန်ပါတယ်ပြီးတော့ကျွန်တော်ကိုကပတ်နဲ့ရိုက်ပါတယ်နောက်ဆုံးတစ်ခေါက်မှာတော့ကျွန်တော်အဖေကိုတတ်ချင်တာကကျွန်တော်ဖေကကျွန်တော်ကိုပြင်ပြားတစ်ချက်နဲ့ရိုက်တယ်အဲ့ဒါတတ်ထုပြားပေါ့လေအဲ့တတ်ထုပြားကတော်တော်လေးတယ်ရိုက်တဲ့အခါမှာအယံနာတယ်ဟောဝါတုတ်တွေပါလေအကုန်လုံးကျိုးကုန်တယ်ပေါ့ဟုတ်လားဟုတ်ပါတယ်ဒါဆိုရင်မင်းအဲ့လိုရိုက်ခံနေရတဲ့အချိန်မှာအဖေဘာကြောင့်ရိုက်တယ်လဲဆိုတာသိလားကျွန်တော်အဖေကျွန်တော်ဘာလို့ရိုက်လဲကျွန်တော်သိကိုမသိပါဘူးဘယ်တော့မှလည်းမသိဘူးဘာကြောင့်လဲဆိုတော့ကျောင်းဝဆရာလေးအိမ်ကိုတယ်လီဖုန်းဆက်တယ်ကျွန်တော်အမှတ်တည်းပြောလိုက်ပြီဆိုရင်ကျွန်တော်အိမ်ကိုပြန်ပြီးတကားဖွင့်လိုက်တာနဲ့ပထမဦးဆုံးကျွန်တော်စီရောက်လာတာကတော့ဖန်ခွက်ပဲဒါမှမဟုတ်ရင်လည်းရင်းနှီးချမ်းခရကျွန်တော်စီကိုရောက်လာပြီကျွန်တော်ကိုအိမ်ထဲကိုဆွဲခေါ်တယ်ခန်းတောက်မှာပိတ်ပြီးတော့ရိုက်တယ်ကျွန်တော်ကပြန်ခုခံမယ်ဆိုရင်ကျိုးနဲ့တုတ်ပြီးတော့ရိုက်တယ်တခါရရင်အနည်းဆုံးနိုင်ဝက်နှစ်နိုင်လောက်အဲ့လိုကြာတယ်အဲ့တော့မင်းရဲ့အဖေမင်းအဲ့လိုရိုက်တဲ့အချိန်မှာမင်းရဲ့စိတ်ထဲမှာဘယ်လိုခံစားရလဲအဲ့တော့ကျွန်တော်ကစိတ်ထဲမှာအရန်ကြောက်တယ်အရန်တုံထုတ်တယ်စိတ်ထဲမှာတွေးတာကတော့အမြန်ပြေးမှာပဲမပြေးရင်တော့တည်လိမ့်မယ်အရိုက်ခံရတဲ့အခါမှာကိုကထွက်ပြေးဖို့ပဲစဉ်းစားနေတာပေါ့ဟုတ်ပါတယ်ခန္ဓာကိုယ်ပေါ်မှာတအားနာလို့ပေါ့ဟုတ်ပါတယ်ပြီးတော့အရန်ကြောက်တယ်ပေါ့ဟုတ်ပါတယ်ဒါဆိုရင်ဖခင်ဖြစ်တဲ့မစ္စတာလီကိုမေးပြစီကိုရဲ့သားကိုဘာဖြစ်လို့အဲ့လိုကြီးပဲရိုက်နှက်တာလဲကျွန်တော်စိတ်ထဲမှာသူ့ကိုပညာကောင်းကောင်းတတ်စေချင်တယ်ဘာလို့ဆိုတော့ကျွန်တော်ကပညာမတတ်ခဲ့ဘူးမသင်ယူခဲ့ဘူးအဲ့တော့ကျွန်တော်ပညာကောင်းကောင်းမသင်ယူနိုင်တာကတော့စာကောင်းကောင်းမကျရင်အိမ်ကထမင်းမကြွေးဘူးထမင်းမကြွေးတော့ကျွန်တော်စာလည်းကျလို့မရဘူးအခုတော့ကျွန်တော်သူ့ကိုအားလုံးအလိုလိုက်တယ်ဘာကြောင့်ကောင်းကောင်းပညာမသင်တာလဲပေါ့ဒါကြောင့်လဲကျွန်တော်ဒီပညာသင်ယူရင်းနဲ့ပတ်သက်တဲ့နေရာမှာတအားကိုကြက်မှတ်တယ်အခုအားလုံးပဲသိကြပါတယ်သူဒီခေါနတန်းအဆင့်မှာရောက်တဲ့အခါမှာတကယ်လို့လားသူဟာပညာသင်ယူတာညံ့သွားရင်လမ်းပေါ်ရောက်သွားမယ်ပြီးရင်ဒုစရိုက်အဖွဲ့တွေပါလိအဲ့ဒီကိုရောက်သွားနိုင်တယ်အဲ့ဒီလိုလမ်းပေါ်ရောက်ပြီးတော့ဒုစရိုက်လုပ်တဲ့လူတွေနဲ့ပေါင်းသွားရင်တော့ဘဝတော်သွားပြီဒုတိယချက်ကတော့ဒီကျောင်းနေတဲ့အချိန်ကြီးအားလုံးသိပါတယ်ကိုကထက်တန်းရောက်တဲ့ခါမှာဟိုတမတ်လေးလိုပါလို့ရှိရင်တော့တသောင်းနှစ်သောင်းလောက်တော့ကုန်ခံရလိမ့်မယ်ဒါမှပဲထက်တန်းကိုတင်ယူခွင့်ရနိုင်မယ်ကျွန်တော်တို့မှာပတ်စံမရှိဘူးအဲ့တော့မတက်နိုင်ဘူးအားကြောင့်သူ့ကိုကျွန်တော်ကဖိအားပေးမိတယ်မကောင်းတာတွေမလုပ်စေချင်ဘူးဒါဆိုခမရရဲ့ဒေဘယ်ကတော့ကလေးဆိုးသွားမှဆိုလို့ပေါ့ဟုတ်ပါတယ်နောက်တစ်ခုကသူအမှတ်ကောင်းကောင်းနဲ့အောင်စေချင်တယ်ဘာကြောင့်ဆိုရင်အိမ်မှာပတ်စံမချမ်းသာလို့ဟုတ်လားဟုတ်ပါတယ်ဟောခမရဆိုးရင်တကတကယ်လို့သူဟာဟိုအဆင်မမီလို့ရှိရင်ပတ်စံအများကြီးကုန်မယ်ဟုတ်ပါတယ်ဟောအိမ်မှာလည်းပတ်စံမရှိဘူးဒါကြောင့်လည်းခမရဒီကလေးကိုရိုက်တယ်ပေါ့ဟုတ်ပါတယ်ကျွန်တော်မိပါတယ်အများကြီးရှိပါတယ်ဒီနေ့မှလည်းသူတို့မှဒီမိကုန်းနေမိပါတယ်ကလေးတွေကျောင်းသားတွေရိုက်လို့ရမလားရိုက်သင့်လားမရိုက်သင့်ဘူးလားကျွန်တော်တို့ရဲ့ပညာရှိဘိုးဘွားတွေကကျွန်တော်တို့ကိုသင်ကြားပေးခဲ့ပါတယ်ကလေးဆိုတာရိုက်ရမယ်ဒါပေမဲ့ပြဿနာကကျွန်တော်တို့ဟာကလေးကိုဘယ်လိုရိုက်ရမလဲသိပါလားအခုဖခင်ဖြစ်သူမစ္စတာလျူရဲ့သင်ပြချက်ကိုအကြောင်းပြုပြီးတော့အလုံးကျွန်တော်အတူချုပ်ကလေးမိတ်ဆက်ပြီးတော့ပြောပြပါရစေကလေးပဲဖြစ်ဖြစ်ကျောင်းသားပဲဖြစ်ဖြစ်ကျွန်တော်တို့ဘယ်လိုရိုက်နိုင်မလဲသူ့ကိုခေါ်လိုက်ပါအတက်ဘလော့ပဲရှိရှိမိပါတွေကအတက်90 80ကိုရတာတမီတွေကထားပါတော့အရာရှိကြီးတွေဖြစ်နေပြီကိစ္စမရှိဘူးအနာကိုခေါ်လိုက်ပါခေါ်လာပြီပါလို့မလဲဒူးထောက်လိုက်ဘာကြောင့်သူ့ကိုဒီမှာဒူးထောက်ခိုင်းတာလဲသူ့မှန်မှန်သိအောင်လို့ပေါ့သူ့မှာအပြစ်ရှိမှန်သိအောင်လို့ပေါ့ဒုတိယသူ့ကိုသိစေမှာကတကြီးဝါကြီးမိပဆရာသမားတွေရဲ့ဆုံးမချက်တွေကိုရိုးရိုးတည်တည်လက်ခံဦးနားလည်ဖို့တွင်တင်ပေးရမယ်
အခုကြတော့ဒန်လူဆိုပြီးတော့လူကြီးတွေကိုတော်လှန်တယ်ဒါတွေဟာပညာရေးကိုစုံးမတာတွေကိုတိတ်တဘောမပေါက်လို့ပဲဖြစ်တယ်ရှေးကကပညာရှိတွေကတော့ဒီလိုပါကျွန်တော်တို့တွေကနှစ်ပေါင်း 5,000 ရှိပါပြီခလေးတွေကိုဒီလိုပဲစုံးမတယ်ဒီမှာဒူးထောက်ပါအဲ့ဒီဒူးထောက်နေပြီဆိုရင်သူ့ကိုအလောတကြီးမရိုက်ပါနဲ့ပထမသူ့ကိုမေးရမယ်သူ့ကိုဘာဖြစ်လို့စုံးမရတာလဲဘယ်မှာမှားတယ်လဲသူသိလားမသိဘူးလားဒါဆိုရင်ခလေးကသူစဉ်းစားလိမ့်မယ်ဥပမာသူကမစဉ်းစားဘူးသူ့မှန်မှန်သူမသိဘူးဒါဆိုရင်ဟုတ်ပြီဒီနေ့တမင်မကြွေဘူးအဲမနေ့ဖန်ထပ်စဉ်းစားကဲဘာမှားလဲမသိဘူးလားမသိရင်တမင်မကြွေနှစ်ရက်မလိုပါဘူးနေဝက်တော့ဆိုရင်ဒီကလေးလေးကသူတိပြီအားလုံးမစိုးရင်ပါနဲ့ဟိုကလေးလေးအစာငတ်ပြီးတော့ဒုက္ခရောက်မလားဆိုပြီးတော့မပူပါနဲ့လုံးဝပြဿနာမရှိပါဘူးဒါသူ့ကိုရေရှည်မှတ်မိအောင်လုပ်လိုက်တာပါသူ့အတွက်မှတ်ညာတွတ်တက်အောင်လုပ်ပေးလိုက်တာပါအပြစ်တစ်ခုလုပ်ပြီးတော့ထမင်းနတ်မအောင်စားနိုင်နေတယ်ဆိုတာလောကမှာမရှိဘူးကြည့်လိုက်တဲ့အခါမှာသူတဘောပေါက်လာမယ်ဒါဟာဘဝမှာသူ့အတွက်အကောင်းဆုံးပညာပေးခြင်းပဲဖြစ်တယ်ဟိုကလေးလေးကိုဒီတစ်စကွေးဆိုတဲ့စာအုပ်နဲ့ဆန်းဆက်လိုက်အဲ့မှာကလေးကဒီစာကြီးကြည့်ပြီးတော့သူဘယ်နေရာမှာမှားသွားတယ်လဲဆိုတာတဘောပေါက်လာမယ်အဲ့တော့သူ့အဖေကမေးမယ်အမေကမေးမယ်မေးရင်အဲ့မှာသူဖတ်ပြမယ်သူ့အမားကပါလဲဆိုတော့သူကပစ္စည်းလေးကိုဖွက်ထားတယ်ခုနကတည်းကတိစကွေးစာပိုက်မှပါတယ်သူမှန်းမှန်းသိသွားပြီမိဘတွေကသူ့ကိုမေးမယ်မင်းဒီအမားကိုကျွေးနေတာဘယ်နှကြိမ်ရှိပြီလဲဟောတတိယကြိမ်ရှိပါပြီဘာဖြစ်လို့အကြိမ်ချင်းမှားတာလဲဒါဆိုအင်စီကန်ကန်ရတော့မယ်အင်စီကန်ဆိုတာပါတယ်ကြိမ်လုံးတို့ဘာတို့ယူလာပြီးတဲ့အခါမှာအင်စီကန်အရဒံပေးရမယ်ကဲလက်ဖြန့်သူလက်ပွားလေးကိုရိုက်မယ်ဒါမှမဟုတ်သူတင်မားကိုရိုက်မယ်ဘယ်နဲ့နေမလဲအနာတာပေါ့အဲ့လိုရိုက်လို့ရှိရင်ကလေးလေးကရှက်တတ်လာမယ်အဲ့လိုရိုက်လို့ရှိရင်ကလေးလေးကကြောက်စိတ်တွေပေါ်လာမယ်သူကသူရှက်လာမယ်ငါဘာဖြစ်လို့ဒီအမားကိုထက်ခါထက်ခါလောက်ကြလဲတတိယအနေနဲ့ကတော့ဆရာသမားတွေမိဘတွေကိုယုံတည်ကြောက်ဝင်တဲ့စိတ်တွေသူတို့ပေါ်လာမယ်ဒါဆိုရင်တော့ကိုဟာကလေးကိုရိုက်တတ်တယ်လို့ခေါ်တယ်ကလေးလေးကိုရိုက်တတ်ဖို့လိုတယ်ဒီရိုက်ပြီးတဲ့အခါမှာ20 30ပေါ့သူမှတ်မိသွားအောင်ပေါ့ပြင်သူ့ကိုမေးမယ်နားလားဒါသူ့ကိုမှတ်တာနိုင်အောင်လုပ်ပြလိုက်တယ်ဒါကိုမှတ်မထားရင်တစ်ချိန်မှာလောကထဲကိုရောက်သွားရင်ဒီလိုအမှားမျိုးထပ်မှားရင်လောကမှာကိုကိုခွင့်လွှတ်မှာမဟုတ်ဘူးနေသူများရဲ့မိဘကိုဆဲတယ်သူများကိုဗိုလ်ကြတယ်သူများကိုလိန်နေဆိုရင်သူတို့ကကိုကိုချိန်နှုံးနဲ့ရိုက်မှာမဟုတ်ဘူးဓာတ်နဲ့ခုတ်မှာအော်ဒီကနေ့ပင်ပြားလေးနဲ့ရိုက်တယ်ဆိုတာလောကထဲရောက်တဲ့အခါမှာဓာတ်နဲ့အခုတ်ခံရတာဒီလွတ်သွားအောင်လို့ဖြစ်တယ်ကလေးတွေတဘောပေါက်သွားတယ်နားလည်သွားတယ်အဲ့ဒါဆုံးမတယ်လို့ခေါ်တယ်ပညာပေးတယ်လို့ခေါ်တယ်ကျွန်တော်တို့ဟာဒီကနေ့မှာတိတ်တဘောမပေါက်ကြဘူးဒေါ်တာအလျောက်အကြံပန်းန်းရိုက်နေကြတယ်အခုမစ္စတာလီယိုလိုပေါ့ဒါဟာအကြောင်းမဲ့ရိုက်တယ်လို့ခေါ်တယ်ဖြစ်ကတ္တဆန်ရိုက်တယ်ခေါ်တယ်ဒီလိုရိုက်တာဘာဆိုးကျိုးရှိတယ်လဲဆိုရင်တားနဲ့အဖေတမိနဲ့အမေကြားထဲမှာတိုင်ဟောစဉ်ချစ်ခင်မှုတွေပြတ်တုံးသွားနိုင်တယ်မုန်းတီးမှုတွေပေါ်ပေါက်ဆင်နိုင်တယ်သူဘာလို့ကိုယ်ကိုမုန်းတယ်လဲဆိုရင်ဘာဖြစ်လို့သူ့ကိုအဲ့လိုရိုက်ရတယ်လဲဘာကြောင့်ရိုက်ရတယ်လဲဆိုတော့သူကမသိဘူးတော့ကိုယ်ကသူ့ကိုရှင်းပြရမယ်အပြစ်ပေးရမလားဆိုတော့အပြစ်တော့ပေးရမှာပေါ့သူ့ကိုမှတ်မိအောင်တော့အပြစ်ပေးရမှာပေါ့ဟောအပြစ်မပေးရင်နောက်ဆုံးသူလောကထဲရောက်တဲ့အခါမှာလူတွေကသူ့ကိုဒီလိုကျင့်နှုံးနဲ့ရိုက်မှာမဟုတ်ဘူးလောကမှာကြတော့လူတွေကကိုယ့်ကိုဓာတ်နဲ့ခုတ်မှာဓာတ်နဲ့ထိုးမှာအကြောင်းပြစ်မှုကျွလွင်ရင်တော့အပြစ်တော့ပေးရမယ်ရိုက်ရမယ်ဒါပေမဲ့ရိုက်တဲ့အခါမှာရိုက်တတ်ဖို့လိုတယ်ဒီဘောတရားတွေကိုမစ္စတာလီယိုကသူမသိဘူးပေါ့လေအဲ့ဒီတော့ခင်ဗျားဓာတ်တွေကိုမသိခဲ့ဘူးမဟုတ်လားဟုတ်ပါတယ်ကျွန်တော်ဟာဒီလိုထုံနှန်းစင်လာလူကျင့်ဖို့ပညာကိုလည်းမသင်ယူခဲ့ဘူးတော့ကျွန်တော်သဘောမပေါက်ခဲ့ဘူးဒီတော့ဒီခင်ဗျားသားကခမ ्या ကိုတတ်ချင်တယ်ဆိုတာခင်ဗျားတစ်ချိန်လုံးမသိဘူးပေါ့ကျွန်တော်မသိခဲ့ပါဘူးသူတို့သားအမိကကျွန်တော်ကိုဖုံးကွယ်ထားတယ်ဟောခမ ्या ကိုဖုံးကွယ်ထားတယ်ပေါ့ဟုတ်ပါတယ်ဒါဆိုကျွန်တော်တို့မေးချင်တယ်ခမ ्या ကတော့ဘာဖြစ်လို့ကိုယ့်ရဲ့ဇနီးကိုတတ်ချင်တာလဲဒါကတော့ဒီနှစ်တွေမှာသူကျွန်တော်ကိုဘောရဖြစ်အောင်အများကြီးလုပ်ခဲ့တယ်ကျွန်တော်တတိပြန်ရတဲ့အချိန်ကဆပ်ပြီးတော့သူကကျွန်တော်ကိုဆဲတယ်အဲဒီတော့ကကျွန်တော်ရဲ့ခန္ဓာကိုယ်ကလှုပ်ရှားလို့တိတ်မရသေးဘူးအဲဒီတော့သူ့ကိုလည်းမရိုက်နိုင်သေးဘူးနောက်ပိုင်းမှာသူကျွန်တော်ကိုဘယ်လောက်ထိအောင်ဆဲလဲဆိုရင်ဟိုကားတိုက်ဦးမယ်တဲ့ပြောရင်တော့ကျွန်တော်ဒုတိယအကြိမ်ကားတိုက်မိပြီးတဲ့အခါမှာပြီးခဲ့တဲ့ကားမတိုက်ခင်နိုင်ွက်အလိုမှာသူကျွန်တော်ကိုဆဲသေးတယ်နင့်ကိုကားထပ်ပြီးတိုက်ဦးမယ်ကျွန်တော်အဲ့လိုချိန်ဆဲတယ်ကျွန်တော်ဒေါရဖြစ်တယ်အရင်စိတ်ဆိုးတယ်ဘာလို့ဆိုတော့ကျွန်တော်အပြင်ထွက်လာတဲ့ကျွန်တော်ကိုကားတိုက်လိုက်တယ်ဒါသူ့ကိုကျွန်တော်တအားမုန်းတယ်မုန်းလို့ကျွန်တော်ကသူ့ကိုတတ်ချင်တယ်အဲပြီးခဲ့တဲ့နေ့ကပေါ့ပြောရင်ကသူကခင်ဗျားကိုအဲ့လိုဆက်ဆံတယ်ဟုတ်ပါတယ်ဆိုတော့ကသူအဲ့လောက်ဆဲနေတာတော့ခင်ဗျားသူ့ကိုတတ်ချင်တဲ့စိတ်မပေါ်သေးဘူးပေါ့ဟုတ်ပါတယ်မနေ့က12လပိုင်းသူကကျွန်တော်အမေကိုပါဆဲလာတယ်အော်ကြီးရှိချက်ဆဲတယ်အဲ့တော့ကျွန်တော်ရမ်းစိတ်ဆိုးတယ်ဒါနဲ့ကျွန်တော်သူ့ကိုတတိပေးတယ်ကျွန်တော်ပြောတယ်နင်တရားစဉ်းစားပါနင်လောက်ကြပြီးပြန်ပြီးတော့နင်စဉ်းစားပါနင်တန်တန်ကြီးပြေးစားမှနော်ပထမတော့ကျွန်တော်သူ့ကိုကောင်းကောင်းပြောတယ်ဟာသူနားမထောင်ဘူးနောက်တော့ကျွန်တော်လည်းဘာမှမတတ်နိုင်တော့ဘူးခေါင်းပြီးလေနင်ဆဲခြင်းနဲ့ဆိုရင်ဆဲလေနင်ဆဲပါရဲ့အနေငယ်တော့ဆဲပေါ့နှစ်ရက်ကြာရင်တော့နင့်ကတတ်ပလိုက်မယ်ကျွန်တော်ဒီလိုပဲတွေးတယ်ကဲဒီ
ခင်မောင်ဟာဘာကြောင့်ဇနီးတယ်ကိုတတ်ချင်တာလဲဆိုတော့ကဲခင်ဗျားတို့စဉ်းစားနော်သူဆဲနေတာနှစ်ပေါင်း20ကျော်ပြီအဲ့ဒါလဲသူတင်းကြီးခံနေတယ်ဒါပေမဲ့ကိုယ့်ရဲ့အမေဦးတော်မှဟော်ကြီးဖြစ်ချေဆဲလာတဲ့ခါမှာသူမခံနိုင်တော့ဘူးဒါပါဘူးပြလဲဆိုရင်လူရဲ့စိတ်ဟာမူလပထမဖြူစင်တယ်သူဟာသူ့ရဲ့အမေပေါ်မှာဘာအကြောင်းပြချက်မှမရှိဘဲနဲ့သူချစ်တယ်အဲ့တော့သူကငါနည်းနည်းအသက်ချင်းလဲမယ်ကဲသူ့သားပေါ်မှာလည်းကြည့်ဦးသူဟာထောင်နဲ့ကြောက်ဘူးတယ်လူလီကိုဓာတ်နဲ့ခုတ်ဘူးတယ်ဒါပေမဲ့သားပေါ်မှာကဲသူဘလို့တဘောထားတယ်သူ့လိုပဲဒူးစရိုက်တွေမလုပ်စေချင်ဘူးလူဆိုးတယောက်မဖြစ်စေချင်ဘူးနောက်သူကသူ့သားကိုသူရိုက်တယ်ဘာဖြစ်လို့လဲသူဟာသူ့ရဲ့သားပေါ်မှာသူ့ရဲ့မိဘပေါ်မှာချွင်းချက်မရှိချစ်လို့ပေါ့ဒါဘာလို့ပြလဲဆိုရင်လူရဲ့စိတ်ဟာမူလပထမအစတုန်းကဖြူစင်တယ်လူတိုင်းမှာအဲ့ဒီလိုလူစိတ်ဆိုတာရှိတယ်တန်ရှင်းတယ်ဖြူစင်တယ်ကိုဒီမဆာလီဟာတက်တည်တစ်ခုပဲကျွန်တော်တို့အခုဆိုသိတဲ့အတိုင်းပဲဒီမိသားစုဟာဒီလိုအခြေအနေကိုရောက်ခဲ့တယ်သားကအဖေကိုတတ်ချင်တယ်ဖေကအမေကိုတတ်ချင်တယ်ဒီမိသားစုဘယ်လိုလုပ်မလဲအဲဒီနှစ်ငါးလပိုင်းမှာကျွန်တော်တို့တနေရာမှာဟောပြောပွဲကျင်းပတဲ့ခါမှာပြောမယ်ဆိုရင်တော့အဲ့ဒီပွဲရဲ့မတိုင်ခင်တရက်အလိုလောက်မှာဒီကလေးဟာသူ့အဖေကိုတတ်ဖို့စိတ်ကူးထားတယ်ကဲအမေကိုကျွန်တော်တို့မေးကြည့်ပါမယ်အခြေအနေကအဲ့လိုဟုတ်ပါသလားဟုတ်ပါတယ်အဲ့ဒီနေရာမှာ14ရက်နေ့မှာပေါ့ဘူးစွန်းဟောပြောပွဲကျင်းပတယ်ဟိုက်13ရက်နေ့ညမှာပဲကျမရဲ့သားဟာအဖေကိုတတ်ဖြစ်ဖို့သူစီစဉ်တယ်အဲ့ညမှာကျမညမကအိမ်မှာရောက်နေတော့ကျမနဲ့ကျမရဲ့ညီမကသူ့ကိုဆွဲထားတယ်။အဲဒီချိန်မှာပဲသူတို့တားဖားကတော့အခင်းဖြစ်ကြပြီ။ကျမနဲ့ကျမညီမကလည်းဘလို့မှဆွဲတာမနိုင်ဘူး။သူတို့ခိုက်ရန်ဖြစ်ပေါ်လိုက်ကြတာ။အိမ်မှာရှုပ်ရှက်ခတ်ကုန်တာပဲ။အင်းကြီးချင်းတွေကြတော့အကုန်လုံးရောက်လာတယ်။အဲဒါနဲ့အင်းကြီးချင်းတွေကသူတို့ကိုဖြောင်းပြပြီးတော့ဆွဲထားလိုက်တယ်။တောင်းကြတော့အမကလက်မှတ်နှစ်ဆောင်လာပေးတယ်။အမကပြောတယ်"နင်တို့အိမ်မှာဒီလိုတွေဖြစ်နေတာဟာဘယ်သူမှကယ်လို့မရဘူး။နင်တို့ဒီဟောပြောပွဲကိုမျှဝေခံစားရတယ်ကိုကိုယ်တိုင်လာပြီးတော့နင်တို့နှက်ထောင်ကြည့်။အဲဒီတော့မှပဲနင်တို့ရဲ့ဘဝလီပြောင်းလဲနိုင်မယ်"လို့အဲ့လိုမှမဟုတ်ရင်တော့နင်တို့အိမ်မှာလူတတ်မှုဖြစ်ပေါ်လိမ့်မယ်။အဲ့ဒီစကားတခွန်းနဲ့ပဲအဲ့ဒီညမှာပဲကျမတို့ညီမ၃ယောက်ကတားကိုတညဆောက်ရှောက်ကြတယ်။နောက်တနေ့မှလည်းတော်တော်ကျူးကျူးဆားဆားနဲ့တားကိုပါအဲ့ဟောပြောပွဲကိုခေါ်သွားခဲ့ရတယ်။ဟောပြောပွဲရောက်တော့ကျမတော်တော်ပင်ပန်းခဲ့တယ်။နောက်ဆိုတော့ပြီးခဲ့တဲ့ညကကောင်းကောင်းမအိပ်ခဲ့ရဘူးလေ။နောက်ကျမရဲ့အမနဲ့ညီမကအားလုံးစည်နှာဝန်ထမ်းအလုပ်သွားလုပ်ကြပြီ။ကျမသားကလည်းအဲ့ဒီဟောပြောပွဲရောက်တဲ့ခါမှာတိတ်တိတ်ကလေးလစ်ထွက်သွားတယ်။ကျမလှည့်ကြည့်တော့တားကိုမတွေ့တော့ဘူး။ဒါနဲ့ကျမရဲ့ကျမအမရဲ့ကျမညီမရဲ့သူ့ကိုသွားရှာတယ်။စည်နှာဝန်ထမ်းလိုအားပေးတဲ့သူအများကြီးပေါ့သူသွားရှာကြတယ်။နောက်တော့မှဒီဟောပြောပွဲကျင်းပတဲ့နားမှာတံတားတစ်စင်းရှိတယ်။မြေကူးတံတားအဲ့ဒီတံတားပေါ်မှာတားကိုသွားတွေ့တယ်။ဟောပြောပွဲမကျင်းပခင်တဲ့ပေါ့ဟုတ်လားဟုတ်ပါတယ်ဟောပြောပွဲကျင်းပတဲ့ပထမနေ့ပေါ့ဟုတ်လားဟုတ်ပါတယ်တားကနားမထောင်ပဲနှစ်သွားတယ်ပေါ့ဟုတ်ပါတယ်နောက်တရားပေါ်မှာသူ့ကိုမှီသွားတယ်နန်းသူကပြောတယ်သူကပြောတယ်အမေတဲ့အမေတို့ကလည်းကျွန်တော်ကိုအဖေကိုပြေးမတတ်ဘူးတဲ့ကျွန်တော်ကိုပြေးမတတ်ရင်ကျွန်တော်မတတ်ပါဘူးဒါပေမဲ့နောက်ပိုင်းမှာတနေ့နေ့မှာအဖေတတ်လို့ကျွန်တော်ကသေမှာတော့အဖေတတ်ပြီးသေရတာနဲ့ဆိုင်မထူပါဘူးကျွန်တော်ကိုယ့်ကိုပဲတတ်တည်လိုက်ပါမယ်အဲ့လိုပြောရင်လည်းသူကတရားပေါ်နဲ့ခုံချမယ်ပြောတယ်အဲ့ချိန်မှာပဲကျွန်မဒူးထောက်ပြီးတော့တောင်းမှန်တယ်ဒါအဲ့လိုမလုပ်ပါနဲ့ကျွန်မကပြောတယ်ဒါမရှိရင်အမေတဲ့အသက်ရှင်ရတာဘာမှအသေးပဲမရှိတော့ဘူးပေါ့အမအဲ့ဒါမတိုင်ခင်မှာကျမလည်းကိုယ့်ကိုတေချောင်းကြံခဲ့တာအချိန်မနည်းဘူးကျမပြောတယ်သားနာမရှိရင်အမေလည်းအခုလိုအသက်ရှင်နေမှာမဟုတ်ဘူးအမေကသားကြောင့်အသက်ရှင်နေရတာဘယ်လိုပြောပြောသားကနားမထောင်ဘူးနောက်တော့အဲ့ဒီအချိန်မှာပဲကျမရဲ့အမနဲ့ကျမရဲ့ညီမလိုအပ်ပြီးအများကြီးပေါ်လေးကျမသားကိုအားလုံးဝိုင်းပြီးတော့ကယ်လိုက်တယ်တကယ်လို့များနေနဲ့နောက်ကျသွားမယ်ဆိုရင်ကျမကောကျမရဲ့သားကောနှစ်ယောက်စလုံးရေထဲမှာခုံချပြီးတော့တေချောင်းကြံပြစ်မှာပါအဲဆိုသားကိုအဲ့လိုခေါ်လာပြီးတော့မှဟောပြောပွဲကိုပြန်တက်တာပေါ့ဟုတ်လားဟုတ်ပါတယ်ဒါဆိုအဲ့ဒီဟောပြောပွဲကိုနားထောင်ပြီးတဲ့အခါမှာခင်ဗျားတို့ဒီမိသားသူဟာကြီးမားစွာပြောင်းလဲခဲ့တယ်ဟုတ်လားဒါဆိုရင်ကျွန်တော်မစ္စတာလီကိုဆက်ပြီးတော့မေးပြစီခမားကောဒီဟောပြောပွဲကိုဘယ်လိုရောက်လာတာလဲသူနဲ့သူညီမကကျွန်တော်ကိုလိန်ပြီးတော့ခေါ်လာတာပါသူညီမကအဲ့တုန်းကပြောတယ်ဘယ်လိုပြောလဲဆိုတော့ခဲဦးတဲ့ကျွန်မအိမ်ငှားမလို့တဲ့လိုက်ကြည့်ပေးပါတဲ့ကျွန်တော်ကပြောတယ်နင်အိမ်ငှားတာငါဘာလိုက်ကြည့်စရာလိုလဲပေါ့ကျွန်မကအခုညင်တောင်းတာပါတဲ့သူကပြောတာကကျွန်မကိုဈေးစစ်ပေးပါတဲ့အဲ့ဒါကျွန်တော်ကလိုက်လာပြီးတော့မှကျွန်တော်ကိုဒီလိုဟောပြောပွဲစီကိုခေါ်လာတယ်ဟောတဘောကခင်ဗျားကိုလိန်ပြီးခေါ်လာတာပေါ့ဟုတ်ပါတယ်သူကျွန်တော်ကိုလိန်ပြီးတော့ခေါ်လာတာပါဟောပြောပွဲရောက်လာတဲ့ခါမှာကျွန်တော်အဲ့မှာစေတနာဝန်ထမ်းလုပ်တည်တဲ့လူတွေအများကြီးတွေ့တယ်အဲသူတို့တွေဟာယူတူတူလေးပြူတယ်ကျွန်တော်ကလည်းဈေးကိုမှ10နှစ်လောက်နေခဲ့တယ်အိမ်မှာလည်း9နှစ်လောက်အပြင်ကိုတိတ်ပြီးတော့မထွက်ခဲ့ဘူးဒီလိုမြင်ဝင်းမျိုးလဲကျွန်တော်မတွေ့ဘူးဘူးအဲကြောင့်စဉ်းစားရတယ်ဒီလူလေးယောဂါရှိတယ်ကျွန်တော်တို့တို့ကအယူအသေးလေးပေးနေတယ်အမှန်ကျွန်တော်ကလည်းခေါင်းဆောင်ပြောက်လဲမဟုတ်ဘူးကျွန်တော်ကမှဒုက္ခောက်ကြီးနဲ့ကျွန်တော်အထဲမှာကတော့ကျွန်တော်အုံနောက်ကတော့နည်းနည်းနှေးတယ်ဒီကျွန်တော်ထင်တာကတော့ဇင်းနူးစကားပြောဖို့လူလာရှာတဲ့ကြောင့်အောင်းမိတာပေါ့ပြောသူကကျွန်တော်ကိုထိုင်ပြီးတော့ခဏစောက်ခိုင်းတော့ကျွန်တော်လည်းအိမ်မှာထိုင်လိုက်တာပေါ့အဲ့လိုထိုင်ပြီးတော့ကြည့်လိုက်တဲ့ခါမှာခေါင်းစည်းစလုံးတွေတွေ့တော့တိတ်မဟုတ်သေးဘူးပေါ့အပေါ်ကခေါင်းစည်းစလုံးကြည့်လိုက်တော့ထုံနှန်းစင်လာလူကျင်ဝတ်ကိုပြန်ပွားစေဖို့ဆိုပြီးတော့ဆာနှန်းတွေ့တယ်ဘာလို့ရေးထားလဲဆိုတော့အကျင့်
的啦，是啊，就是吧，不，刘刚调片哦，六八不，今朝俺们调大片了。俺就说，今朝地月嘛，八点电话我嘛嘞，俺今朝表嘞，俺地老地老没嘞，俺说地米大叔，俺老地老嘛嘞，爸妈真是俺们老不嘞，俺叫面试我没他来的，俺弄俺今朝倒嘛他呢了，面试被他被么加呀嘞，俺弄俺说，谁啊牛，谁啊表大伯哩，都表大说，克里对边伢店内交唔定嘞，都表了今朝面容我破来的，俺讲最近呐，克里对边伢有点不得了，然后今朝难逃没不，哦，自家表嘞，不过啊，看伢大哩呢，心里堵了哈堵嘞。ตู่เปียวดาณท่องเนตู่บาเปียวเลยสรอมิกินเตียวบ่เลยดูเงินโนงอ่ะตู่เยอเมซีอ่ะนุ่ยตะขวยกูตู่อยู่ท่าเลยมิกินโนเลยตะบลิ้นหลอก2บ้อง20หลอกจาได้คํามาอ่ะไอ้นุ่ยหาตู่เยผิดตัวเลยตู่ไอ้หนองปิ้วได้คํามาอ่ะดิปลิ้นนี่ทุบจิดตู่ฤทธิ์ผิดนี่แหละไอ้เฉยมาจนเราอเมอูตั้วตะดิยาจนเราซึ้งซ่าเลยจนเราอเมอูตะคามาไม่ต้วยแกบูบู2บ้อง20จาบีကျွန်တော်တခါမှမတွေးမိခဲ့ဘူးကျွန်တော်တို့ဟာမိခင်ရဲ့တွေးကိုတောက်ပြီးတော့ကြီးပြင်းခဲ့တာဆိုတာကိုကျွန်တော်ဖွဲ့စည်းခန်းထဲကထွက်လာတိုင်းထွက်လာတိုင်းမျက်စိဖွင့်တဲ့နဲ့ကျွန်တော်အမိဟာကျွန်တော်နားမှာရှိအချိန်တိုင်းအချိန်တိုင်းပဲကျွန်တော်ဟာအချိန်40လောက်ဖွဲ့စည်းခန်းခဲ့ရတယ်အချိန်တိုင်းအချိန်တိုင်းပဲအဲ့တလိုကြီးပဲဒါကြောင့်ကျွန်တော်ဟာကျွန်တော်အမိပေါ်မှာတောင်းပန်မချေဘူးလို့စိတ်ထဲမှာခံစားရတယ်ခင်ဗျားကအမိကိုတတိယလာတာပေါ့ဟုတ်ပါတယ်เอเมซาลิโอก็อะคูดิบายပြောပြီးတဲ့ခါမှာဒီလိုပါကျွန်တော်တို့စီမှာတင်ယူနေတဲ့ new wonderong ဆိုတဲ့ပုံကူတယောက်ရှိပါတယ်အဲ new wonderong ဆိုတဲ့အမျိုးသမီးကအဲ့ပွဲမှာပေါ့လေသူလည်းအဖြစ်ပြက်ကိုတင်ပြပါတယ်သူကဘာပြောလဲဆိုတော့မိခင်အနှုတ်ကိုထည့်ပြီးတော့အလုံးပိတ်လိုက်ပါတဲ့နှစ်ပေါင်း20ကျော်မှာတဲ့အဲ့ပလင်းလေးကိုထုတ်ပြီးတော့ချိန်လိုက်တဲ့ခါမှာအဲ့နှုတ်ရည်တွေဟာတွေးတွေဖြစ်နေတယ်တဲ့ဘာကြောင့်လဲတဲ့တရုတ်စေချမ်းနေမှာပြောတာတော့ရှင်းပါတယ်အဲ့မှာပြောတာကတော့အမျိုးသမီးတွေရဲ့တွေးရည်အဲ့တွေးရည်တွေဟာအဘဘကိုဆင်းရင်တော့ယာတီသွေးပေါ့အပေါ်တည့်ရင်တော့မဖြစ်မလဲနို့ရည်ဖြစ်ပါတယ်ဒါကြောင့်မိခင်နို့ရည်ကိုတွေးနို့ရည်လို့လည်းခေါ်ပါတယ်အခုဆိုကြည့်လေဒီအမျိုးသမီးကအခုဆိုရင်မိခင်ဖြစ်လာပြီသူ့မှာမိဖွားပြီးတဲ့အခါမှာသူ့ရဲ့ကလေးကိုနို့ချိုတိုက်ကျွေးတယ်အဲ့ဒီအချိန်မှာဆိုရင်မိခင်ဟာယာတီသွေးမပေါ်တော့ဘူးဘာကြောင့်လဲဆိုရင်အဲသူ့ရဲ့သွေးတွေဟာထက်ပဲကိုလာပြီးမှနှုတ်ရည်အဖြစ်ကူပြောင်းသွားလို့ပါကျွန်တော်တို့အားလုံးဟာမိခင်ရဲ့နှုတ်ရည်ကိုတောက်ဆို့လာတဲ့လူတွေဖြစ်ပါတယ်နှုတ်ရည်ဆိုတာဘာလဲဒါဟာမိခင်ရဲ့သွေးပဲဖြစ်ပါတယ်ကျွန်တော်တို့ဘယ်လောက်တောက်ခဲ့တယ်လဲကျွန်တော်တို့တောက်ခဲ့တာပိတ်တာ900လောက်ရှိပါတယ်ကျွန်တော်တို့အားလုံးမိခင်ရဲ့သွေးကိုတောက်ပြီးမှကြီးပြင်းလာခဲ့တာပါပညာရှင်တွေကတွက်ချက်ပူးပါတယ်မိခင်ရဲ့သွေးရည်ပိတ်တာ900လောက်တောက်ခဲ့ရတယ်လို့တွက်ချက်ကြပါတယ်ဒီတော့ဆင်ပေါ်မှာမျှဝေခံစားတဲ့အမျိုးသမီးဒီအချက်ကိုပြောလိုက်တဲ့အခါမှာအခုမစ္စတာလီယိုဟာဒါဒီမကြားဘူးခဲ့ဘူးလေဒါအောင်နားထောင်လိုက်တဲ့အခါမှာသူဟာသူ့အမေကိုတတိယသွားတယ်သူဆေးဦးမှာခွဲစေတိုင်းခွဲစေတိုင်းသူ့အမေဟာသူ့ကိုပြုစုခဲ့တယ်သူ့အမေရဲ့ကျေးဇူးကိုတခါမှပြန်မဆခဲ့ဘူးသေးဘူးဒါကြောင့်လည်းသူဟာအရန်ဝန်းနေနေတာပါဟုတ်ပါတယ်ကျွန်တော်ဒီလောက်ထိအသက်ကြီးလာပါပြီအသက်50ထိရောက်လာပါပြီတစ်ချိန်လုံးကျွန်တော်အမေကိုဒုက္ခပဲပေးခဲ့တယ်အမေကိုစိတ်ပူအောင်လုပ်ခဲ့တယ်ခင်ဗျားအမြဲတမ်းအမေကိုဒုက္ခပေးခဲ့တယ်ပေါ့ဟုတ်ပါတယ်ဒါကြောင့်ကျွန်တော်အမေကိုစဉ်းစားမိတဲ့အခါမှာကျွန်တော်အဲ့မှာ3ရက်လောက်ကျွန်တော်ထိုင်တယ်ကျွန်တော်ချိန်လုံးစဉ်းစားတယ်အမေကျွန်တော်တောင်းပန်မကြည့်ဘူးကျွန်တော်ကိုတရားပြက်ွက်တယ်ဆိုပြီးကျွန်တော်စိတ်ထဲမှာတွေးတယ်နောက်ပိုင်းပေါ့တတိယနေ့ပေါ့ခင်ဗျာချိန်လုံးမျက်ရည်ကျနေတာလားဟုတ်ပါတယ်ကျွန်တော်အဲ့ဒီကြောက်မှာပဲကျွန်တော်မျက်ရည်ကျတယ်ခင်ဗျာအသက်50အထိမျက်ရည်မကျဘူးပေါ့ဟုတ်လားဟုတ်ပါတယ်ကျွန်တော်တခါမှမျက်ရည်မကျဘူးဒါကျွန်တော်ပထမအချိန်မျက်ရည်ကျတာပါဒီထုံတန်းစင်လာလူကျင်ဝတ်တန်တန်းဟောကြားချက်ကိုနားထောင်တဲ့အခါမှာပဲကျွန်တော်ပထမအဆုံးအချိန်မျက်ရည်ကျခဲ့ပါတယ်အဲ့မှာနားထောင်ပြီးတဲ့အခါမှာကျွန်တော်စဉ်းစားတယ်ဟောဒီမှာ3ရက်ကျင်းပါတော့ကျွန်တော်3ရက်လုံးလုံးနားထောင်ပြီးတော့ကျွန်တော်စဉ်းစားတယ်ကျွန်တော်ဟာကျွန်တော်အမေအတွက်ကျွန်တော်မျက်ရည်ကျတယ်ကျွန်တော်မိမဝရဲကျွန်တော်စဉ်းစားတယ်။ဟောကျွန်တော်ဇနီးဆိုတာလေကလေးရဲ့အမေပဲ။ကျွန်တော်ကသူ့ကိုတတ်မယ်လို့စိတ်ကူးတယ်။ဒါဆိုရင်ကျွန်တော်မှားတယ်။ဘာကြောင့်ဆိုတော့သူ့ကိုတတ်လိုက်မယ်ဆိုရင်သူလည်းပဲမိခင်ပဲလေ။သူ့ကိုတတ်လိုက်မယ်ဆိုရင်ကျွန်တော်ဟာမိခင်တရားကိုတတ်လိုက်တယ်လို့ပဲ။အဲ့ချိန်မှာကျွန်တော်မှန်းမှန်းသိတယ်။ဒါကျွန်တော်စိတ်ထဲမှာပြောတယ်။ကျွန်တော်သူ့ကိုမတတ်တော့ဘူး။ပြီးတော့ကျွန်တော်စဉ်းစားတယ်ပေါ့လေ။ဒီနှစ်ပေါင်း20မှာသူကျွန်တော်ကိုနှစ်ပေါင်း20ဆဲခဲ့တယ်။တချိန်ထဲမှာပဲသူဟာကျွန်တော်ကိုနှစ်ပေါင်း20ပြုစုခဲ့တယ်။ကျွန်တော်တို့အဝတ်လျှော်ပေးတယ်၊ထမင်းချက်ပေးတယ်၊နှစ်ပေါင်း20ကြာခဲ့တယ်။ကြောင်အခုအားလုံးရရှိမှာပဲကျွန်တော်ရဲ့ဇနီးကိုတောင်းပန်ပါတယ်လေးလေးနက်နက်တောင်းပန်ပါတယ်အဲကျွန်တော်ပြောချင်တာကနှစ်ပေါင်း20ကြာပြီမိမရေမပင်မလှပြီနှစ်ပေါင်း20လောက်ညောင်းညာခဲ့ပြီတော့ကျွန်တော်အရင်တွေ့တာတွေကမှားပါတယ်ဇနီးကိုကျွန်တော်ပြောတယ်မင်းကတောင်းပန်ပါတယ်ကွာလို့အဲနောက်ဆက်ပြီးတော့ကျွန်တော်တို့မိခင်ဖြစ်တဲ့ Mrs. Liu ပြောတဲ့ဇာတ်ကားလေးကိုနားထောင်ကြည့်ရအောင်အဲ့ဒီဟောပြောရေးကိုတက်ပြီးတဲ့အခါမှာသူရောဘယ်လိုခံစားမှုဖြစ်ပေါ်လာသလဲ
哎，把他妈的好表白过，那趟比赛看嘛呗，咱们都跑跑来的。这个罗哎妈，皮来的，给啥一顿哈？咱们搞的话，这样么西路皮打吧哈，自家西的哩。哎呀呀，咱也是没皮打哈，就得干些么么西路呗。咱们都跑跑来的，看人咱们哈没把的过，就得干些么么西个过。咱们也要看嘛，帮忙嘞！咱们有的干些木木细个布，咱们有打过嘞，阿面嘞晒嘞，打过嘞晒嘞，你阿姑做嘞，咱们都开嘞。哪里哈？他把我尼阿妈姑三斤嘞，老的撇的。咱们也没打住，咱们叫别师傅奶奶辈做嘞。他们都的阿尼娘妈呗。咱们个要看嘛，英语多阿比嘛，要看嘛有咱们独特阿比，要看嘛有咱们刀门嘞。比如咱们要看嘛过嘞，咱们英语变好嘞。那所以咱们要看嘛过，悠悠滴滴，专门上小班没。比如咱们要看嘛，咱们表嘞，没事吃吧。那所以咱们个路不山嘞，路的白道妈妈路多吧不？没有，那悠悠滴滴，专门上小班没。阿妹打过来，刚刚上小班没。阿妹没有来，刚刚上小班没。阿妹有得带路，是强强大大，我太送他班没不？咱们要看嘛，俺俩家来看嘛，都来一样稳当嘞，年也家嘞。现在咱们要看嘛，来发表的时候，咱们来吹嘛不哩？第一年的年纪嘛嘞呗，第二嘛年多嘞的个呗，没来吧不？阿妈年多嘞，你下第没打算嘛拉比罗，你爸爸老老，阿妈讲呢，小路没吧不？还三两的苦干留言玻璃，那个老弟三两进那个呢，票看也没收银，怕变嘛，起码没掉吧不？阿弟罗，要看嘛个，因个变可拉皮包，好吧嘞，给好表哥的的钱带来点呢，第十年忙难鸟个，得包包多家嘞，阿哈冬天里也老白，请你吧，都都不哈，他看来表呢多，这前面都也要看嘛是多。格罗比罗当门，就不老家家塞个嘞，那帮那塞叫喏，看那人呢偏偏那边，那叫路第二个刚好登不出来，登不开跑步，讲到阿龙用积木西坡到路嘞，给克里古没记啊，那咱把他妈的南昌比的看嘛，哥哥到底经历的啦，好啦，表奶奶的死的好啦。你不要南昌比的看嘛，廖凡是顺手的，手嘛三嘛表好的单门，路第二个看见嘛哈，表奶奶路亚嘞，讲到路走的路第二，讲到嘞哥哥雷马的米巴的个有的干啥的，打工掉偏南门路，讲到用几把嘞，第一的嘛讲到南昌人嘞，我不比到得跑跑喇叭嘞，第四个嘛米巴的个不高呢，米巴的啊讲到路吃的，讲到路啊米巴的个有的干啥呢，他得跑话不哩，还没偏南门啊，这些嘛多大出的，讲到路矮的，讲到路塞的，还有些嘛那边讲到路啊米巴不嘛，有的干啥的输赢，都路也。多大股批评你们说人，他们这个股高面的路能低下吧？那如果你昨天嘛见到这个包了了吧？那如果你地址归昨天嘛一台了吧？见到什么嘛嘞？见到阿妈的名义，见到表哥的，什么嘛见到有点把多身上面的说人。这个咯，咱老皮啊，咱老古，看那看那，一点不保护。咱老皮啊，咱老伯妈，一样输了点不保护。咱老伯妈，一样高嘛的，咱老一路对米白的。把讲说到，咱老因侬话，哎，马玉梅你来看嘛，蒙接的，而且嘛说人，阿皮啊，都高级干没有，咱老阿皮夸大的。哎，侬话咱老路哎呀，深夜的，阿皮啊，都别说人，我的别的吃到嘛，没票木，那把我大头别话的，三年都不能闹嘛，这今年我们到一步，咱老对到哎伊里会带的，比较你的嘛，咱老古他们追，咱老皮你的嘛把杀了说到，咱老杀的今年他们呢，很热的，阿皮啊杀的，所以嘛，哦，咱老阿皮宝妈多多古，但我们几个不，咱阿路对米白的，咱我底下多多别过去的，阿皮咱老古别的，哎，你没得的苦天那点。咱老身上米的，他得出皮的哈，咱老皮老多嘛，没搞嘛不？咱老俺这个出家的，阿皮啊，咱老讲嘛不对，阿皮啊，前一道刘刚那苦干米了，俺们那围的 supermarket 土多的，咱老对暖炉得得着外皮的，一边拿的难多嘛，阿皮啊冷家的，还有侬阿皮啊搞嘛太阳系的，俺们搞嘛铁多的，那么都南外老得的美呢，那多嘛路的对路阿皮有边靠啦，但那么咱老低下来吧，这个老阿皮啊，咱老古一样七八的。没皮啊，没对，暖度多回来不喏？哎咯，都讲今朝那股内多一点，那么冷家了不好啦，好吧的，那么嘛，那一位老弟弟没呢，好啦，好吧的。大所以没屁股，咋穿的啦？啊，讲我咯，没有下来的，奶奶不必了，讲话的好啦，好吧的。咱们今朝裤子薄薄薄的，但阿龙话今朝高木对吧？这个咯，皮鞋今朝裤子穿一点不薄，这个子时间也不薄，这个咯皮鞋今朝高木露你了吧？没把说的，大的屁股气油头上吧。那咱老阿龙叫来的不离的阿龙，第十零年当然厉害，都也鼓励过，叫来的看嘛。可是也把这点表面来说了，都也没把这个都搞到比较，都困了破，当妈妈里面的，阿龙妈妈都话了先，都谁听嘛？没钱拿吧不？给湖北搞到当妈来吧。
ပေနဲ့မိကိုတောင်းမှမှာတယ်ကျွန်တော်အရင်တော့အမေကိုလည်းရိုက်တယ်အမေကိုလည်းဆဲခဲ့တယ်ကျွန်တော်အဖေကိုတော့မှတတ်ဖို့လုပ်တယ်ဒီအားလုံးဟာကျွန်တော်ရဲ့အမှားပါဒီနေ့ကစပြီးတော့လုံးဝပြုပြင်ပါမယ်အပေနဲ့မိကိုကျွန်တော်ဂျူတီကန်ဆိုင်ပါမယ်ပေနဲ့မိကိုတောင်းမှမှာပါကျွဲလာကြတဲ့ပြိတ္တများခင်ဗျာဒီကနေ့ကျွန်တော်တို့အားလုံးတစ်ခွက်ပြီးတစ်ခွက်ကျွန်တော်တို့တွေ့ခဲ့ရပါပြီကျွန်တော်တို့အားလုံးဟာလက်တွေ့တက်တည်ပြတာပါလူဆိုတာသင်ကြားလို့ရပါတယ်မိဘကိုတတ်မဲ့သားသမီးကိုလည်းလိမ္မာအောင်သင်လို့ရပါတယ်ဘာမှလည်းကုံကြတန်ဖိုးကြီးကြီးမရှိပါဘူးဒီလိုဟောပြောပွဲတစ်ခုထဲနဲ့သူ့ရဲ့လူစိတ်ပြန်ပြီးတော့ပေါ်လာပါတယ်ဘာကြောင့်လဲလူရဲ့စိတ်ဟာငကူတည်းကဖြူစင်ပါတယ်ဒီမိသားစုကိုကြည့်ပါဒီနေ့၅လပိုင်းကစမယ်ဆိုရင်တော့၂လလောက်ပဲကြာပါသေးတယ်ဒီလိုပွဲတွေပြောပြီးတဲ့အခါမှာအဲ့ကျွန်တော်တို့ကတိလာရတယ်ဒီပွဲတွေကြမှာကျွန်တော်တို့တိလာရတာကဒီဖခင်ဒီဟာသူဟာလူတယောက်ကိုတတ်ဖို့စီမံထားတာရှိသေးတယ်ဒါသူနောက်မှကျွန်တော်တို့ကိုပြောပြတာပါကျွန်တော်တို့အဲ့ဒါကြတော့အလုံးအားအသင့်သွားတယ်အဲ့တော့မစ္စတာဒီယိုကျွန်တော်တို့ကိုငကုံတော့ကဘုသူ့ကိုတတ်ဖို့စီမံထားတယ်ဆိုတာပြောပြပါဦးဟုတ်ပါတယ်အဲ့ဒီတော့ကျွန်တော်ဟာရင်မောင်းနှစ်ယောက်ကိုတတ်မယ်လို့စိတ်ကူးထားပါတယ်ကျွန်တော်ကိုမော်တော်ကားနဲ့ချိန်ခဲ့တဲ့တိုက်ခဲ့တဲ့ရင်မောင်းနှစ်ယောက်ကိုတတ်မယ်စိတ်ကူးတာပါတော့ကျွန်တော်ဟာမရရအောင်ကုသခံနေဘာလို့လဲဆိုတော့ကျွန်တော်မြန်မြန်ယောဂပျောက်ရင်သူတို့ကိုတတ်မလို့ပေါ့လေ2003ခုနှစ်မှာဘိန်းတက်ကလဟိုင်ကနေပြီးတော့မရရအောင်ဆင်းနေအဓိကတော့ရင်မောင်းနှစ်ကိုကျွန်တော်တတ်ချင်လို့ဖြစ်တယ်ဒါဆိုခမားကဘိန်းတက်ကလဟိုင်ကနေဆင်းပြီးတော့ဂျိုင်းတောင်နဲ့လမ်းလျှောက်ဗစ်ချင်းတဲ့အချိန်ကစပြီးတော့ပေါ့ဟုတ်လားဟုတ်ပါတယ်အဲ့ဒီလူနှစ်ယောက်ကိုတတ်ဖို့အတွက်ပေါ့ဟုတ်လားဟုတ်ပါတယ်အဲ့ဒီလိုစိတ်ကူးထားတာဘယ်လောက်ကြပြီလဲနှစ်ပေါင်း20ရှိပြီအေးနှစ်ပေါင်း20ကျွန်တော်မျက်စိပြန်ဖွင့်ပြီးတတိယတဲ့နေ့ကစပြီးတော့ကျွန်တော်အဲ့လိုပဲတွေ့တယ်ခမားအဲ့ဒီလူနှစ်ယောက်ကိုအညိုးအသေးထားတာပေါ့ဟုတ်လားဟုတ်ပါတယ်ဘာကြောင့်ဆိုရင်ပထမရင်မောင်းကကျွန်တော်အိမ်တော်ပြုတ်ပြီးတလကျော်မှပဲကျွန်တော်ကိုဒုက္ခိတဖြစ်အောင်ကားနဲ့ကြိတ်တယ်ဒီကောင်ကမတတ်လို့မဖြစ်ဘူးအဲ့လိုကျွန်တော်ကားတဲ့ခံရပြီးတော့ဆေးဦးမှာဆေးကုဒခံနေတဲ့အချိန်မှာကျွန်တော်လည်းခုတော့တွေးတယ်လူတွေပြောတယ်ကန်ကန်ရင်အကျိုးများလားပေါ့နောက်ကျွန်တော်ပြန်တွေးတယ်ကျွန်တော်ထောင်ထဲလေးဝင်ပြီးသွားပြီအခုဒီကကျွန်တော်ကိုကားတိုက်တယ်ပြီးတော့ဒီကနောက်တစ်ချိန်ထပ်ပြီးတော့ဒုတိယချိန်ထပ်တိုက်တယ်ကျွန်တော်လည်းသဘောမပေါက်ဘူးဒါပါဖြစ်တာလေဒီဒုတိယရင်မောင်းကပြန်မောင်းလာပြီးကျွန်တော်ကလာကြည့်နောက်တစ်ခါထပ်တိုက်ကျွန်တော်ကသူကတေအောင်တိုက်ချင်တာတေအောင်ကြိတ်ချင်တာအဲ့ကျွန်တော်သူ့တစ်ချိန်လုံးမုန်းတယ်သူ့ကိုတတ်ကိုတတ်မှဖြစ်မယ်ပေါ့အဲ့ဒါခင်ဗျာဒီလူတတ်ဖို့စီမံတာတိကျစီမံထားပြီလားဟုတ်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်စဉ်းစားတယ်သူတို့ကိုတတ်ဖို့စီစဉ်နေတာတော့ကြာနေပြီဒါကြောင့်လုံခဲ့တဲ့နှစ်ရက်ကအဲ့ဒီဟောပြောပွဲမတက်ခင်နှစ်ရက်လောက်ကပေါ့ကျွန်တော်ကကားမောင်းပြီးတော့သူတို့အိမ်ကိုတော့သွားလိုက်သေးတယ်အဲ့ဒီကနေပြီးတော့ရင်မောင်းစီကိုသွားဖို့ဘယ်လောက်ကြာလဲသူကပြီစုစုပေါင်း23မိနစ်ကြာတယ်ကားကတကယ်လို့ပိတ်ဆို့မယ်ဆိုရင်တော့ကားတွေကြက်မယ်ဆို23 28မိနစ်ကြာမယ်သူ့အိမ်ကိုကားနဲ့သွားမယ်ကြာတဲ့ချင်းအကုန်လုံးတွတ်ချက်ပြီးသားဟိုပထမကျွန်တော်ကိုတိုက်တဲ့ဒီရင်မောင်းသူ့အိမ်ကိုသွားရင်တော့17မိနစ်ကြာမယ်ဒါဆိုရင်အဲ့ဒီရင်မောင်းနှစ်ယောက်ကိုတတ်ပြီးတဲ့ခါမှာကိုယ့်ကိုယ်တတ်တည်ဖို့ကအကြံရှိလားဟုတ်တယ်ကျွန်တော်အဲ့ဒီလိုပဲကြံစီထားတယ်ဒီရင်မောင်းနှစ်ယောက်ကိုတတ်ပြီးတဲ့ခါမှာကိုယ့်ကိုယ်ကိုယ်တတ်တည်မယ်ဒါဆိုရင်ဘယ်အချိန်မှာအကောင့်တွေပေါ်ဖို့စီစဉ်ထားတယ်လေဒီရက်ပိုင်းအတွင်းမှာပဲအကောင့်တွေပေါ်ဖို့ကျွန်တော်ကြံစီထားတယ်ဘာကြောင့်ဆိုရင်ဒီ၈လပိုင်းမှာကျွန်တော်ယောဂပြန်ထတယ်တည်မလို့ဖြစ်သွားတယ်ကျွန်တော်တည်တယ်ကျွန်တော်အချိန်သိပ်မရတော့ဘူးမြန်မြန်လုံးမှဖြစ်မယ်ဒါဆိုရင်ဒီနှစ်ထဲမှာပဲဆောင်ရွက်ဖို့စီစဉ်ထားတယ်ပေါ့ဟုတ်ပါတယ်ဒါနှစ်ပေါင်း20ကြာခဲ့ပြီလေဒီနှစ်မှာပဲကျွန်တော်အကောင့်တွေပေါ်မလို့အခုဒီမစ္စတာလူဖခင်ဟာပွဲပေါင်းအတော်လေးတက်ခဲ့ပြီးပါပြီ။ဒီကွာအဲ့လိုဆင်အောင်မှာနန်းထောင်ရင်နဲ့ဘာဒီသဘောပေါက်သွားတယ်လဲဆိုရင်တက်ရောက်မှုတိုင်းမှာတံပြန်တက်ရောက်မှုရှိတယ်။အဲ့ဒါကိုသူသဘောပေါက်သွားတယ်။အခုကျွန်တော်သူ့ကိုမိကွန်းတစ်ခုမေးကြည့်မယ်။ခမရ14နှစ်သားအရွယ်ကကို့အဖေကိုပြန်တက်ဖို့ခမရကြံဘူးတယ်ဟုတ်လားဟုတ်ပါတယ်။ဒါဆိုရင်ခမရရဲ့သားကလည်းဘာကြောင့်14နှစ်အရွယ်မှာခမရကိုတက်ချင်တာလဲသိလား။အစကတော့ကျွန်တော်သဘောမပေါက်ဘူး။ဟာတော့ထူးဆန်းတာပဲလို့တော့ကျွန်တော်ထင်ခဲ့တယ်။ဒါဟာတိုက်ဆိုင်မှုပဲလို့ကျွန်တော်ထင်ခဲ့တယ်။ခင်ဗျားတိုက်ဆိုင်မှုလို့ထင်တာလား။ဟုတ်ပါတယ်။ဒါပေမဲ့အခုလိုပွဲတွေမှာ10ချိန်လောက်နှစ်ထောင်ပြီးတဲ့အခါမှာကျွန်တော်ကဆရာတွေကိုတွားရှာပြီးမှကျွန်တော်ဒီလိုတွေးတာမှန်လားမမှန်ဘူးလားကျွန်တော်မေးတယ်။ဟိုဆရာပြောခဲ့တဲ့ဒါမျိုးစိစိုက်ပြောတဲ့ဖြစ်ဖြစ်လို့ပေါ့ကျွန်တော်သဘောပေါက်ပါပြီ။ဒီမကောင်းတဲ့အပင်ဟာကျွန်တော်မကောင်းတဲ့မျိုးစိချခဲ့လို့ပေါ်ပေါက်လာတာပါ။ကျွန်တော်အဲ့ဒီမျိုးစိကိုစိုက်လိုက်တဲ့အချိန်မှာကျွန်တော်သားလေးပဲ14နှစ်သားရောက်တဲ့အခါမှာဒီမျိုးစိလေးကအပင်ပေါက်လာတယ်သီးသီးတယ်။အဲသားကကျွန်တော်ကိုတတ်ချင်တယ်။ကျွန်တော်
边对面了啊，多多教室搞哪位？都是那年加比的闹嘛，但面对也无法包包来的。咱们大家咱们有边打破僵尸的，大家刚刚一做不？咱们哈咱们拍给我八千的啊，讲价没讲的，有时塞不来的路撇多的。那咱们铁路热了出来滴滴，他说因看面大爸爸你也蛮的不得比，教用是波拉比波，好吧的。咱们对面的教室搞哪路干啥呀的？他说因看面边身上米了，阿里东话看面路里有大呢，靠的，好吧的。咱们啥啥比较边对吧的？可能表的路吧呗，咱们还路那些老古，大呢土给的靠开的。大家们老百姓嘛，咱们搞在看个样的，咱们路开的闭幕的哈，夜里潘水金嘛看样的没，咱们搞在看个样的。谁用的阿看嘛，谁用那个快色的，快色比较咱们变丑啊，变多了，咱们大呢已经二十老块了，大呢不能吃块了，咱们大呢已经二十老块了。表演那个罗，咱们哈路要那些老古打那口开的，咱们哈那啥老边看下的。大里有对面来的看嘛，哦，这都有教室啊，搞那边，这都教室啊，搞那边，好吧的。他虽然都表个的，再要木呢，但边再要木的宝贝宝，再要木呢，但边再要木，好吧的。大里啊，阿明表你的，跟周边宝呀，然后咱们哈楼哇拥挤多的，他明个的的宝哇你也买过，楼哇拥挤多的宝，好吧的。哎，可能没啥留怕跟表达，马地表的说了，啥办法都哈，路要那些老古打那口开的，如果夜里啊拉不着，没盘木，那从那把撇多嘞，如果家境那些个。这段的，谁用腰带看吗？谁往家来？都过的钱那钱，俺都快死的，钱没在了，快死开的。俺都快死，比如那时候谁往过来嘛，接触电焊的，比如不常来比亚的，过快死的一段接触电焊的，俺那哈当面都要木路都挂表的，啥办法都话路里有单来扣的，俺过到谁往家都要过嘛，得切比得切快死的，都得包包多阿比，大家看面俺过路得包包的算了，不比着比来多阿比包。我那里没啥留下，也忙你要过，打呢口袋钱的没啦。我古多都下，一路没路也了吧不，都得包包多阿比，当面这样胡说来是的，好把的叫那阿那里身上没多阿比，这个路叫那阿里也忙你要过，打不来没输赢，周边啊叫那是周边了，给啥没是吧不，叫那打不嘛拉比了，周边没输赢，没对问是阿呗，要么叫那话阿里讲是个送出来的，叫那今年你比了阿龙些嘛，各地表白的，你也忙你要过叫那没打多吧不，叫那真的龙年吧的。那所以没必要是，这个路二里江猫尿过，阿古车嘛，看伢西方西面所言个，走路过不路，再上么嘞？讲的话，走路过没得得变啵，结束在内路表嘛吧。走路讲的话，阿古路得包的阿里个，得包包来的吧。主要来的不点的，提前嘛，不路看啥样没说的咯，讲我们低保。古路好表，不会那趟来在看嘛？这个路面大概的皮肤打了没熟人，大概挑价没，他们来对量价没。古鸡巴皮价嘞，美国没打到过，路在那长，再打工也多的。古地怕跟路的就下来呗，我羊毛尿过没打到过，打来呗在那长嘛呗。嘿，路在丽江、米达苏、东苏，铁路不会就不会叫阿龙，不得新官也多的，阿龙古跟南街的。抓回来的白的帮助，谁不生拉眼睛目，谁平常细嘴增加目下，还养过几面白的，把将来都如下六大三的平常白生那边，老弟你妈说言，老干妈别等那的面鱼呗，钓那钓大片木堆，太大盐菜木堆，还有不如你那皮鲜嘛嘞，你你那说言皮鲜肉也白的，我讲那肉骨堆增加切的白的 ，VCD 切的，而且些嘛也是细肉，可能表的羊毛尿那天面要多没说言，你羊毛尿个那边 VCD 切的，几片没说言，而且嘛。对哇，哈，但比个人那点个，我都带开的，路冇啦，哈，都话我都让打破僵尸他那呗。这个路面爱的羊毛尿下 ，DVCD 结构，基本没损了，不路看怎样么那么低吧不？对了哇，哎，你嘛，嘛刚那路开的，刚那路过带的，对面得的，对哦，江西的，他爸妈没批到不路，天刚天亮没，啥表哥的，带爸呗，姐啊哥哥拉么下不？特别没，你帮那些家里看嘛 ，D Mr Liu Parkin 哈，他得来呢，哥哥哥拉下罗嘛 ，D 当边都要么个，不路嘛个上路面不？第一回来这边人了，羊毛尿下，所去的变暖和吧。哦，这是得到周边个外国支援的照顾。
但是每次都要天上天马没保护你 Mr. Liu Parkin 哈你路径问呢把这些电脑都带要比较电影的好户路过没打到户你路径问电脑哈这个被路里过给电脑买的不过你们打住呢每年接 VCD 和把它也没有没有把它变比较这个把人物变比老高马戏的路里阿龙都变没所言如果阿弟被马个你们打住哈渐渐他比较他偏不没戏的不路里哈渐渐蒙地间提带人三斤六十二六百八十二六百掉掉掉掉掉掉掉你六百八的不如你有多么嘞谁可以比你的戏里面增加一个东西嘛吧把这样嘞如此的高昂增加了一百的米大叔叔给定了一百的估计吧刘没跟所言什么代表了标价给他所言可能不是不老是吧比估计了一百刘没跟也不是他的屁屁呢变得了吧的好吧的啦好吧的这样的路你能标价吧哦ဒီတလလောက်မှာကျမကဆင်မမတက်ပြီးတော့အမားကိုဝန်ခံနေကောင်းတဲ့ဘက်ကိုပြန်လှည့်တယ်ကိုယ်နေတဲ့ကျမရဲ့စိတ်ပြန်ဖြောင်းလာပါတယ်ခလာစီးတွေလည်းပဲပြန်ကောင်းလာပါတယ်အမှန်ပြောရင်ကျမရဲ့ဒီမျက်နှာဟာအရန်ကိုအံ့ဩစရာကောင်းပါတယ်ပြန်ပြီးတော့တဲ့လာတယ်အလုံးလည်းမြင်ပါပါအရင်တော့ဆိုရင်အတော့ကိုရွက်ဆောင်နေပါတယ်မျက်စိဆိုရင်မှိတ်လို့မရပါဘူးအခုမှိတ်လို့ရပါပြီအထီးတွေ့ပြန်ခံစားလို့ရလာတယ်ဟုတ်လားဟုတ်ပါတယ်အခုမျက်နှာကိုပုတ်လိုက်တဲ့အခါမှာအထီးတွေ့ခံစားမှုပြန်ရလာပါပြီကျမဒီယောဂဖြစ်တာ10နှစ်လောက်ရှိပါပြီဒီမျက်နှာဟာထုံပါတယ်ဘာခံစားမှုမှမရှိပါဘူးအခုဆိုရင်တော့မျက်နှာကိုထိတဲ့အခါမှာအာယုံခံစားမှုပြန်ရလာပါပြီညအိတ်တဲ့အခါမှာလည်းကျမမျက်လုံးမှိတ်လို့ရပါပြီပြင်ကမျက်စိကမှိတ်လို့မရဘူးလက်နဲ့မှိတ်ပေးရတယ်အတန်ကြာလေးမှိတ်မှမှိတ်လို့ရတယ်ဒါကြောင့်မို့ပဲပညာရှိတွေရဲ့စုံမချက်တွေဟာကြီးမြတ်လှပါတယ်အခုဆိုရင်လျိုမိခင်ရဲ့ပြောင်းလဲမှုဒီမိသားစုတစုလုံးရဲ့ပြောင်းလဲမှုတွေ့ခဲ့ရပါပြီဒါဆိုရင်ကျွန်တော်တို့ဘာကိုယုံရမလဲလူတွေရဲ့စိတ်ဓာတ်အင်အားကိုယုံကြည်ရမှာပါလူသားဆန်တဲ့အင်အားဟာကြီးမြတ်ပါတယ်ဖြူစင်ပါတယ်အဲ့လိုစိတ်ထားကောင်းဟာဘေးဒုက္ခအမျိုးမျိုးယောဂအမျိုးမျိုးကိုပြက်ပြဲစေနိုင်ပါတယ်ဈေးဝင်ကဆရာဝန်တွေရဲ့ပံ့ပိုးမှုနဲ့တွဲလိုက်လို့ရှိရင်ဘယ်လိုယောဂပဲဖြစ်ဖြစ်ပြန်ပြီးတော့ကျန်းမာနိုင်ပါတယ်ဒါဟာဘာကိုပြတဲ့လဲဆိုရင်ယူဒီကန်ဆိုင်မယ်ကျင်နာမယ်ဆိုရင်အားလုံးပြည့်လင်းမယ်ဆိုတဲ့အချက်ကိုဖော်ပြပါတယ်လူတွေရဲ့စိတ်ဓာတ်ကအင်မတန်မှနှစ်လိုပဲရှိပါတယ်ဘာဖြစ်လို့လူတွေဟာပြန်မကောင်းနေတာလဲသူ့ရဲ့စိတ်ကကွေးနေတည်တယ်ရွက်နေတည်တယ်ကိုယ့်ရဲ့စိတ်ကမကွေးတော့ဘူးမရွက်တော့ဘူးဆိုရင်လူကောင်းတယောက်ဖြစ်လာပြီသူတို့မိသားစုဟာအချင်းချင်းညာမဖြစ်တော့ဘူးတယောက်နဲ့တယောက်ဖွင့်လို့ကြတယ်တောင်းပန်ကြတယ်ကျေးဇူးတင်ကြတယ်ဒါဆိုရင်အေးချမ်းသွားပြီပေါ့ကျွန်တော်တို့ဒီမိသားစုကိုထပ်ပြီးတော့ကျေးဇူးတင်ပါတယ်